YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာပါရအကုန်ထုတ်အကုန်စင်းကြမလို့ပါဗျာကျုပ်ရောက်ထိုင်တယ်ဖြစ်ပါတယ်ဒီပေါ့မင်းကဘာကောင်းမှုလဲဖျားမကြိုက်တဲ့အမားစိုက်တင်တယ်အားမိုက်ပြီးဓမြတိုက်နေတယ်မင်းတို့ကောင်တွေကိုသုံးပါမယ်ဓွာမဒါနတယ်ကွာမင်းကတော့ဓာခုတ်ရောက်လက်ဝင်ရှိုးနေမကောက်ဘူးဇက်ပါဝင်ရှိုးနေတဲ့ကောင်ပဲအလောင်းဘာတရကုံတင်လို့မရအောင်ဖျောက်နေဒီကောင်သုံးပါစောက်ကွာကျွန်တော်နေမယ်တော့မှရွာထဲကကျွေးတောင်းနေပြန်လာတယ်သမီးသမီးတို့ကိုဖျားပွဲပေါ်တာသမက်စိတ်ခံရရလို့ဆိုဟုတ်အဲ့ဒါအမေကဘာလို့မပြောကြတာလဲအမေကလည်းအကြမ်းမပြုဘဲနဲ့အမေကောင်းမှမဆိုလို့မပြောတာပေါ့ဟုတ်တယ်တော်လေးရေအဲ့လာတိုက်တဲ့ဓမြတွေကိုလေဒါနာကဂရောင်းမှပြီးတော့အကြောင်းပြလိုက်တာနှစ်ခုခွဲဒူးပြဲနဲ့အဲ့ဓမြတွေအားလုံးအလူးနဲ့ထွက်ကြီးသွားတာဒီကောင်အဲ့ဒီကောင်ကအဲ့လောက်တော့စွန့်နေလို့လားစွန့်တာတော့မပြောနဲ့တော်လေးဓမြတွေကလေသမီးတို့လဲပေါ်အစင်းခိုင်းတာသူတို့ကလည်းစိတ်ဝါပြော်လေအဲ့ခွေးတိစံတွေကိုဖေးပစ်ကန်လိုက်တာကင်နဲ့ဦးမီသွားတာပဲတော်လေးဟုတ်တယ်တော်လေးရေဒါနာလေလောကမှာရှာမရှာတဲ့တကယ့်ကိုယောက်ျားကောင်းတော့အဲအဲ့လိုယောက်ျားမျိုးလားအိမ်ဦးနဲ့ဖြင့်တော်ရမယ်မိကလေးအဖိုးကတော့တော်တော်ကံကောင်းပါဗျာတော်ဆက်မှာနင်ကလေဘေးကက်ပြီးတော့ရောက်ဖတ်တော်ချင်းတာဟဲ့လားဟွဒီအကြောင်းနဲ့ငါမသိမြအောင်မင်းဒီလားသမီးအဲ့ဒီကောင်နဲ့ညီနဲ့အချင်းဘယ်လိုလဲမင်းကလေသမီးကတငယ်ချင်းနေပါအမေရဲ့အေးတငယ်ချင်းနေဆိုပြီးရောငါတခါတည်းပြောထားမယ်နော်ဒီလိုအချက်မြင့်မရှိမင်းမရှိဘာမရှိတဲ့ကောင်နဲ့ငါသဘောမတူနိုင်ဘူးမပေးစားနိုင်ဘူးဟာဒေါ်လေးကလေဒါနောက်တော့အဲ့လိုမပြောပါနဲ့လောကမှာအဖေမရှိပဲအမေမရှိပဲမွေးလို့ရတဲ့သားသမီးရှိလို့လားဒါနဲ့ဒေါ်လေးဒါနာရဲ့မိဘတွေကဘယ်လိုလဲသမီးတို့မှတ်မိလိုက်လို့ဒေါ်လေးသိရင်ပြောပြပါလားသိတယ်ဟေးသိတယ်သူ့နာမည်ကမက်ခင်လားအဲ့ဒီမက်ခင်လားမြို့မှာတက်ပြီးအလုပ်လုပ်တယ်မြို့လေရောက်တော့သတင်းလို့လို့ခွေးလို့လို့ကောင်နဲ့ညားပါလေရောအဲညားပြီးမကြောက်ခလေးတစ်ယောက်လည်းရအောင်သူ့ယောက်ျားကားမောက်ပြီးတော့ဆုံးသွားတယ်လေအဲ့တော့သူကခလေးတစ်ကောင်တွလို့တွလာနေရွာကိုပြန်လာတော့တာပဲဒါနဲ့သူ့အမေရောအဲ့သူ့အမေကလည်းအဲ့ဒါနာလေးဆက်နေသားလောက်မှာနားမကျန်းဖြစ်ပြီးဆုံးပါလေရောအဲ့ဒါနဲ့ဒါနာကိုသူ့ဦးလေးဥကျော်ကခေါ်ယူပြီးမွေးစားတတ်တာပဲအမေကလည်းအဲ့ဒါဆိုရင်ဒါနာမှာ
အဖေရောမိရောရှိတာဗောမိရှိတော့ရှိတာဗောဒါပေမဲ့အရွယ်မြတ်ခွင့်ဆုံးသွားတော့ तू อ่ะမိမမဲ့တကောင်ချက်ဖြစ်နေတော့တာဗောမိမဆုံးမဖာမဆုံးမဖြစ်တာဗောဟိဒေါ်လေးကလည်းလူတစ်ပါးသားကိုအဲ့လိုတော့မပြောရနဲ့ဗျာဟိုကိုအားကိုတုကိုချုံနေတဲ့ဒါနလိုလူမျိုးတော့လေးစားသင့်ပါတယ်ဗျာအေးလေးစားနေမဲ့လေးစားငါတော့လေငါသမီးနဲ့မပဲစားနိုင်ရှင်းမလားฐานะจีโรยวากะตาลรุญญาเฮ้ยๆๆเบ้ยวะเฮ้ยไปเอาซวยดิวะฮะเอ๊ะมิ้นน่ะไปเอาซวยอ่ะเฮ้ยๆเอ๊ะอะดูเปลี่ยนทุแล้วเว้ยเอ๊ะโดมญามวยดอฐานะจีโรยวากะตาลรุญญาดานะเยผิวสิ้นเปลี่ยนดอลูหังกะตนากมาเนยินตบอเยทเอยวาเดยะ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 เอลูลูเนเจนโลเย็ดละตองเนซิโอนาวนาวเนียฮะโดซูเมียแลมัดเดอะตันเจบี้อะยามะยอกเดอะสันมะบาเดตะจาหมยอกจีเวเอลดานาฮะเมดียวามาเนลุชิยลูต้งลูโอชองโอดองมะซินเยกุซามะจาวูล่ะฮะลูต้งลูซาบาเปียวดามาเมนดียองเปียวจานฮอรงกาငါရဲ့အဖိုးကတိအဖိုးနောက်တော့ငါရဲ့ဘီပွဲစားဤဦးတော်အခုဒီရွာရဲ့တစ်သေးသားလူမိုက်ခွေးလူဘယ်လိုအမေခွေးလူလူခွေးရပါတယ်သူကျင်းနေဒါနာဆိုရမှာဘူးအေးဒါနာတော့လာမစတယ်နော်ဒါနာကိုစိန်ခေါ်ရင်တိမ်မော်ရင်မကောက်အိမ်မော်ထီတော်လိုက်ရတယ်ဗျာရောက်ဒါနာဟာလေမင်းအပြောမကြွနဲ့ဟာအပြောကြွရင်မောသွားလိမ့်မယ်ခွေးလူဆိုတဲ့ငါကလေရန်သူရင်ဆန်တွင်ဖိထိုင်မိသွားမှာကျင်းတဲ့ကောင်ဘေဒါနာဆိုတဲ့ကောင်လည်းပြိုင်လာတဲ့အရှုံးမပေးဒါနာဖို့ရစေတဲ့ကဲပြောမင်းတို့လည်းဘယ်လိုပုံစံနဲ့ပြောင်းရင်လဲပြောပြောဒီလိုလုပ်ကွာဟမ်ငါတို့ဆရာခွေးလူနဲ့မင်းအရှိတ်ပြန်တော့ဟာခေမငါခွေးလူကိုရင်းယူစရာလားရတယ်တာတာတာဟမ်မင်းမူးနေပြီလေဖြစ်ပါ့မလားဟာဒီမှာဟဲ့ဟာဒါနာအရက်နဲ့လူဖြစ်အရက်နဲ့မျက်နှာသက်အရက်မျက်မှာလက်ပြကူးလာတဲ့ကောင်ပါကွာကဲမင်းတို့ဘာကြီးလောင်းမလဲပဲပြောဟေးအဲ့ဟကြီးကိုမင်းကြိုက်တဲ့ကြီးလောင်းလို့ရတယ်ခွေးလူကလည်းဘရောမှအရှုံးစက်ခင်းမဲ့ကောင်မဟုတ်ဒါနာရဲ့ဗရာသမှာလည်းအရှုံးစွာမရှိဝဲရပဲကဲကြာပါလေကွာတောက်ထားတဲ့အရဲဖို့ပဲရှင်းကြီးချမယ်ဟုတ်ပြီလုံးလိုက်လေကြာတော့လားကဲချမယ啊當然了好打嘛打哪啊哇打哪我不加路啊沒弄路沒加撇到沒弄打哪我搜摸路啊沒弄搜就會要嘛咯當然了哎呀တော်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 နာလာဂီစင်နေတော့ရှင်မိုက်ပြီးမတော့နိုင်တော့ဘူးကွာအေးဒါမင်းကအရှုံးပေးတာမဟုတ်ဘူးနော်မင်းနဲ့ကတော့တနည်းရှင်ရှင်လေအေးဒါနာတော့မင်းအကယ်မဆန်းနဲ့တော့ပွဲချမ်းွားနေမယ်မင်းနဲ့ကလည်းရင်ရှင်မယ်တယောက်ချင်းဆွဲမယ်ဟာဆွဲဗျာအေးသေးမနေတော့ဘေးမဆွဲချင်းတော့ဟဲ့လားဟဲ့ကြိုက်ရကွာထွက်မင်းတို့ရဲ့ခွဲလူကိုပြေးထူပြီးတော့ဆေးကုပေးလိုက်အောင်ဟုတ်တယ်ဟုတ်တယ်မင်းတို့ကောင်ကလေအချိန်မကျအတူကြော့သွားလိမ့်မယ်နော်မြန်မြန်ဆက်ကုသွားမြန်မြန်ဆက်ကုသွားဟဲဒါနာကိုလာမစမ်းနဲ့မင်းတို့တွေအခုတော့ခါရမ်းပြီးပြန်နှောင်းသွားပြီမို့လားကွာဒီလိုလောက်တော့အမှုတော်ပြီပါဟဲ့နောက်တော့ဟဲ့ဒီလားမင်းမပါလို့မင်းဦးလေးဦးတော့မင်းကိုခေါ်နေဟောအခုဘာခိုင်းမလဲမသိဘူးနော်အဲ့တော့ငါလည်းမသိဘူးကမင်းဦးလေးရုပ်ကစူပုတ်ပြီးလူရုပ်ကိုမထွက်ဘူးဘလူးသေးစီလာလာမှတ်ရတယ်ကွာသွားရအောင်နောက်မှဆိုမင်းရန်ရှာခံနေရလိမ့်မယ်နော်
开在洗头后了，对吧？没有我开那家了的，后面没有我走了。俺们那么牛的，俺一起都在洗头，没花钱，我舍得找开那的，俺不找对了。没找对有可能。八卦，没找我好了。不懂嘛，是房里有那么八的。那帮不搞，俺六哥打工去。没眼看，表演上把妈妈看着，给他帮，没帮我不找啊。对呀。真的是冬天嘛，我真的不是冬天比较差点到嘛，比较五月五月份都好说，我真的不如嘛，我当在这旁边。哎呀，要来深圳医院啊？有妹妹啊，那里，那个你妈熬到多少巧呢？现在把咱的工都别等他，那都要灭三年了，大妹。哦，我都忙耶，这哪天了，东西就给你了呗。都别要深圳，不老路哦。别老嘛嘞，夕阳红山路里头。买机票。没在看到地表了，没往哪都来没。毛多嘛，说说实实把皮肉养老你也来嘞。啊，多一嘛，你没说那一一真真你喏。老干嘛，过皮钱来没皮来无数了，没拿来他嘛不。走。你留巴黎送你来嘞？没说话，我怕呀。都忙，没到没得呀。你留苏梅表妹说，阿婆好待呢。好个吧。第一嘛，阿婆阿边，阿咪。狐狸，我准备啥米了？钱米吧，我。快点，回头你要管啊。那快快软软的来呀来呀，又有锅包，小兵面是闹了，蓝小兵那家有好了。哦，屋里来小了呀，六眼白三路了。三路么三毛五呀，他还没得苦着些嘞。啊，出面了卡的嘞个，喏，啊表面了嘞，马着的说的是干了么没呢不过。哦，屋里都啊要家吧，他们担心吧屋里。好吧嘞，屋里耶，屋里都啊没家嘛，哎爸妈妈所以嘛呢。么所以了，偏么那个胡的老啊都啊把嘞也塞嘛哩。快露出来搞那一边到一边的那在家里的说话呀！好的，屋里呀，屋里露来咱们讲这个了，真别让那内狼阿拉呗，不光快露出露些哩，啊，水巴露得吃来着，起步露米露不要哩，脚到露两家变那么长来着屋里。爷爷了爷那地的，母爷了嘞母那地的，咱们这些母不老卷的，所以没露看不得露些，都该那母那边都得要些，哇！狐狸耶，露的腰杆都看不着了吧？这样嘛，叫人对没有不面的的，长得这都也看啊，东山面无的。比如，啊，顾客干嘛高度白高度白呢？下面看的，哎呦，这下面嘛，阿路他那路那下面啊，毛长不面的了吧？狐狸，他毛长呢是要亏的，见底路沿路的个多呗。哎的嘛，老干嘛没水地啊，西边没路，沿路地要嘛么西的不够远嘛的噻。狐狸都啊没比么么干嘛？阿妈买我那快家地吧嘞，屋里耶，妹妹们也来给你，他说话嘞没胡闹屋里。路偏僻着，路窄么细的，路窄山的话，来比较少嘛你了吧？哎，我的哥，老人家那么对给弄那个老大哥嘛，你把好几百步，哎的嘛，刚从那工队的吧，刚从那幼儿队的嘛，阿妹也没了嘛，二年的不花，喏。屋里耶，老个人多个人嘛，好大，阿刚里吧，手里吧呢，拍几条了么啦？好吧嘞，屋里耶，屋里住啊，别在那弄弄牛，哎，不露外别吃别吃，明天就没别别搞弄你了，别。搞嘛嘞，搞嘛嘞，哦，就呀，那就爱露不光，不老但没事嘞，这个楼里都弄米表皮没露，就爱把上地表皮没说俺哪里嘞，给没弄得不包哦，我等三卡子干那表啊就行了，白擦哪家的嘛了，苦卡的咋不着，现在吃的不着，好乖呀。家里，来，你妈看看，给我摘。家里嘞，家里面呐，老大的、老爸的、毛阿的呢，不露皮露多干的皮呢呀，来。不露皮嘛来，这米的汤、馍的汤说的在的，你家妈说俺谁不那样啦？爸不这样洗了嘞，家里耶，前天流行，多都不多嘛吧？啊，俺家嘞。好，洗了嘞，家里耶，我露出来都干。
နဲ့သူလာတာမဟုတ်လားအဲ့တော့လူတယောက်ရဲ့အဘူကိုကူးယူလို့မှရလာမှာမဟုတ်တာမလေငါသိပါတယ်ဟဲ့ငါ့ကိုလာပြီးရှာမရှင်နေစမ်းမှာ ਨੇ ဒီမဲ့သမီးကညာအရွယ်ရောက်လာရင်အခါမလင့်စင်နဲ့တဲ့အခါလင့်လို့ရှင်နေမသိတဲ့လူနဲ့ညသွားမှာဆိုလို့ပြောနေရတာဟဲ့ဟာသိမှလားဗောတော်လေးရဲ့အိမ်တော်မှုဖျားတဲ့စင်းမီစုတ်တို့ဤသုံးမျိုးချက်မပိုင်နောက်ပြန်ရခက်တီမျိုးလို့လဲဆိုထားတယ်မဟုတ်လားလောက်ပြန်ပြီငါ့ကိုလေဖုံကြီးစာချမိเจ้าမိရေကင်းပြနွားရှဲ့ချုံချူနေဆရာလာလောက်မနေစမ်းမှာနဲ့ဟဲ့ဒီမဲ့မင်းမင်းမမင်းသားရွှေပြင်းမနာမရွှေချင်းဖြစ်မှာဟဲ့သိကုံမှာသွားနိုင်ရင်တော့လက်တာပဲဖြစ်မှာနင်းသိရလားကဲပါတော်လေးရဲ့အဲ့ဒီစကားတွေကဖြူနှုတ်ကိုဆုံးမမှာမဟုတ်ဘူးကျွန်တော်ကဘာလို့လာပြောနေဘာလို့ပြောရမှာလဲနင်တို့ကမောင်နှမဆိုပေမဲ့တငယ်ချင်းတို့ပေါင်းကြရမှာလားအဲ့ဒါကြောင့်မလို့ငါနင်းကိုနားချပေးဖို့ပြောနေရလားဟောဒါဆိုတော်လေးဟိုကျွန်တော်ရဲ့တငယ်ချင်းဒါနာနဲ့လေဖြူနှုတ်ကိုပေးသားမလို့လားဟင်ဟမ်အဲ့ဒီခွေးလောင်းသားနဲ့နီးစက်မှာဆိုလို့ပြောရတာဟဲ့ဒါဆိုတော်လေးကဘူးနဲ့ပေးသားမလို့ဘလူရှိရမှာလဲဟဲ့ရွာထဲကပွဲစားကြည့်ဒိတ်ဒိတ်ကျဲလေဦးတော်လူရဲ့သားခိုးတော့ကတကြီးဟောင်းဦးဖို့လူရဲ့မြီးဟဲ့မောင်ခွေးလူနဲ့ပေးစားမဟာဒေါ်လေးရခွေးမဟုတ်လူမဟုတ်កောင်းနဲ့ဒေါ်လေးရပေးစားမယ်မပေးစားမှနဲ့ဒေါ်လေးရကျွန်တော်တို့အမျိုးပြက်ပါလေဟဲ့ပြက်ပြက်ဟဲ့သူတို့ကငါ့ကိုလေတင်းအောင်တင်းနေနဲ့လာတောင်းမယ်လို့ပြောထားတယ်ဟဲ့မယူမယူသမီးရတော့လေအဲ့ဒီခွေးလူဆိုတော့လုံးဝမယူတော့မေမယူတော့မဖြစ်ဘူးသမီးအမေကလည်းသူတို့ကိုလေနေကောင်းရတာရက်တည့်ရရွယ်ပြီးလူကြီးဆောင်ကနဲ့တင်းအောင်တင်းနဲ့လာတောင်းဖို့အမေပြောထားပြီးပြီအမေကလည်းသမီးရောင်းကုန်ပစ္စည်းတခုလိုလေးလံတင်နေသမီးကဘာဖြစ်သွားပြီလဲဘာဖြစ်ရမှာလဲငါသမီးလေးလူကုန်နဲ့ဖြစ်သွားပြီပေါ့ဒီမဲ့သမီးလောကကြီးမှာလေမျက်နှာကြီးကဟင်းဘက်ပါတဲ့ရွှေရှိတဲ့ဖခင်ကလူရိုတည်ကြတာသမီးရဲ့သမီးရတော့လေအချက်မပါတဲ့အိမ်သားကြီးကိုတိဆောက်ချင်ပါသမီးနင်းနဲ့မရဆိုတာလေပဲကြီးရေစိန်တယ်လို့မျိုးအချိန်တိုင်းပွာလာလိုက်မယ်။ဟောပွာလာတဲ့ပဲကြီးကိုပြုတ်ခနဲ့ညှစ်လိုက်တယ်။ခလေးတစ်ယောက်နဲ့ယောက်လောက်ပြုတ်ခနဲ့မိုးလိုက်မယ်ဆိုရင်အလိုလိုသူ့ဟာသူချစ်သွားပါလိမ့်မယ်သမီးရဲ့။ဒေါ်လေးပြောသလိုဆိုလို့ရှိရင်လောကမှာငွေဟာအရေးကြီးဆုံးဖြစ်နေမှာဗောဗျာ။ဟုတ်တယ်။ငါအတွက်တော့ငွေဟာပတ်စာလိုပဲ။ပတ်စာမပိုင်ရင်ဘုံသာအရယ်ဘုံသာအရယ်လေကာကြောမညီဘူးဟဲ့။ဒါဆိုရင်တော့ဒေါ်လေးနဲ့တာလာဝါရမတူတော့ဘူးဗျာ။တူတူမတူတူဟဲ့ငါကတော့လေငါစက်ကိုငါတန်းရောက်ခင်းနိုင်တယ်ခင်းခင်းခင်းဒေါ်လေးစက်ကိုဒေါ်လေးခင်းလို့နောက်ကျမှအိုးလေးခွက်နေဖြစ်မှာကျွန်တော်မြင်အောင်လေးတဲ့ဟုတ်တယ်တော့မေတမီးတဘောမတူပဲနဲ့တော့အတေးမစီစဉ်နဲ့နောက်မှတမီးဆုံးဆုံးနဲ့အမလေးမလေးငါကတော့လေငါတမီးလေးတော်လာတော်လာညီကရောက်မှမြင်စီထွက်ချင်နေတယ်ပေါ့ဟောအဲ့ဒါဒေါ်လေးကြောင့်လေဟဲ့ငါကလေညီကိုအကူညီရမလားလို့အကူညီတောင်းတာညီကညီရောက်ပါတယ်ပေါ့လေပါတယ်ပါတယ်တာလာတို့ကတော့လေဖြူနှုတ်ဒါနာနဲ့ပဲသဘောတူတယ်သွားပြီတော့နှမပေးရတာမြေရွာမလေးအောင်အော်ကြီးကျန်လာအောင်အသက်လို့ဘယ်နဲ့ရှိစားရေကြီးတိုင်ရှင်းမိုးလင်းတော့ကြီးနေပုဂ္ဂိုလ်တဲတဲခွဲခွဲတီးကြရင်မလားအချိန်တန်တော့လေဖြူလူလေးရဲ့ခင်ပွန်းတော့ဘာလို့ဖြစ်လဲဒါဘောဆရာရဲ့ဒီလိုပဲဖြစ်ရမှာဗောဘိုးကောင်ဒါနမပိုင်မဲနဲ့ဝက်မွေးတာကျော်တော့လေတကြီးညာတော့လေတို့သားဆိုတာဒါမျိုးပြောတာဟဲ့ငါရှိမှအဲ့ဒီဥပမာလာမသုံးနဲ့ကျော်တော့လေထိုးသားညာတော့လေတကြီးလို့ချက်ချင်းပြန်ပြောလောကကြီးရဲ့ကြောင်းကံကြောင်းနေထက်သွားတယ်ချွနုလေးရဲ့မိကဆရာခွေးလူနဲ့အဖေးယူလို့မဆိုတဲ့အင်းကိုလည်းကြောက်ကျွန်တော်ရောင်းအောင်ဟာဘာအောင်ညာရှိမလဲလောကကြီးရဲ့အချာချာဝေရမယ်ကျွန်တော်ဘုရားဒါနာရဲ့နောက်ကျွဲသားလာတယောက်ထဲလာတာဗီတောင်းသားလာအရှိလာတယ်ပြောက်ခွေးလူမင်းမခေါ်လဲလေငါဒီလမ်းကသွားမှာခေယောင်ခေယောင်နဲ့ငါ့ကိုလာရမ်းမနေနဲ့တာလာခွေးလူကိုသွေးမဆူနဲ့တော့အေးလူပြောစကားမမာနဲ့သွားမပါပဲအိမ်ကျန်သွားဟာခွေးလူမင်းကအချောက်တက်ဟိမ့်လဲဟောက်လာပြီလားခေငါ့ကိုဘာပြောသူလဲပြောဟေးပြောမယ်မင်းနမဝမ်းဝင်နေကိုကောင်နဲ့လည်းအဲ့ဒါအဲ့ဒီကောင်ကိုတင်းပို့နိုင်အောင်မင်းကိုခေါ်ပြီးပြောတာဟာငါတို့မျိုးတော့တချမ်းရုပ်ပြီးချင်မှာပေါ့ဟဲ့မင်းပါကားပြောတယ်ငါလူစကားပြောတာမင်းတို့ခွေးစကားပြောတာဟာညာအာဟာခွေးလူမင်းလာပါလို့လားဟာဟာဟာဒါနာဒီမဲ့ဒီမဲ့ခွေးလူငါ့ကိုခွေးလူဆက်ဆံနေတယ်ကွာဟဲ့အောင်ဟဲ့အောင်ရောက်ပါအောင်ကိုပစင်ရောလုံနေနေတော့ခွေးလူကဘေးလူဝင်ကြီးစားတဲ့ကောင်ပုံဘေးလူကိုလည်းသွေးဆူအောင်မလုပ်နဲ့လေတာလာကိုစရင်ဒါနာကိုစွာတာနဲ့ဟာဒီကောင်ကတော့ကွာမိုက်သွေးရအောင်ဂျိုလာထောင်နေပြန်ပြီဒါဆိုလဲဆရာကြီးထောင်နေတဲ့ဂျိုဆိုးရိုက်ချိုးပလိုက်ပေါ့ဟာချိုးမယ်ဆိုရင်လည်းအချိုးအစ်အချိုးပြစ်ကိုနားလည်အောင်ရင်လို့ဒါနာကိုလာစရင်မတာဘောရောက်သွားမယ်
Harry, Harry, Daligua, Daligua. Danau lama sana gua. Mino alu, piaca bawa mesum. Nyanyi mana gua? Tila, tila, tila. Mimu ada heu, mimu apa lah? Papi lu lelak. Papi apa le? Tiada engineer terima ye, mian terus dom ni. Eh, doh ni betul mah, doh saya ni nyiul di doh mah, mian orang jenah, hamji ya gua. Mian aku piak mila doh piak mah. Ah, uliya, aku ingat liya dah, tinjau lah gua. Biar aku lelak dek jiwai gua. Oh, lelak piak ni soalnya macam apa? Mian lah macam apa ni? Kau luar mian mau dek bi soal ni, aku cikang. Oh, dah lah, tu luar gua, tu piak mian cobi mah gua. Biar, apa ni aku mah tak ada gua. Tiada lain ni soalnya, ni mian dek luar mah luar. เนี่ยล่ะมีเนี่ยเด็กลูกนี่หัวลูกเจ้าลูกเทนี่ล่ะใจมีหัวแล้วว่าจะเอาอะไรมั้งอ่ะไอ้หมูยังไม่บอกกว่าที่มาแล้วล่ะลูกเดียวกับเราไปใต้ดินไปไปไอ้ยาที่คู่ไปไอ้ลูกยาการีพันธุ์สีเวชีจะสีเวชีลูกยาที่ล่ะเดี๋ยวอย่างตัวใหม่มาไม่ยอดได้ยา กูดีละเอ็งว่าอะไรอะกูดีละชิมาชิลล์มาโอ้ฉันว่าไอ้มันไม่ชิลล์เบี้ยว่ามาเลยมีเนี่ยไม่ได้อยู่เลยอพาร์ตเมนต์ที่อาสันไล่ตัวนั้นโอ้ดีก็อพาร์ตยศิตยาสันตัวนั้นฉันว่าคงตัวอุ้ยกางเงินไล่ไม่ตัวอะไรกางเงินกูดีละเลยกูมันเงินเลี้ยงชีเดียบารู้ที่อาสันนี่ชอบวันนี้อะรู้อ๋อพ่อเบี้ยวอยู่เลยอะโอ้ไอ้ที่มึงอุ้ยไอ้ที่อุ้ยเราอะไม่ได้กูดีก็เชื่อไอ้เรื่องตรงมาเลยเชื่อมือตีตัวไหนเนี่ยอ๋อพ
မကြည့်ချင်မယ်မေရီကြည့်ချင်တယ်လေလိုက်ပြပါအနန္တနော်လိုက်ပြလိုက်ဆိုလဲဟုတ်လမ်းလမ်းခေါ်ပါလားအာသူ့မခေါ်ချင်ပါဘူးသူလည်းမကြည့်ချင်ပါဘူးကိုဒီလားနဲ့ကြည့်ချင်တာပါလိုက်ပြပါကိုဒီရနော်ဟာလာပါစို့လိုက်ပြပါကိုမြင်ရမလို့ခုံကားလို့ဂျုံကမတိုးပိုက်ကတိုးပြောစိတ်ကမလားထညာခဲလာခိကြီးရောက်ပြီပဲမင်းတော့တေးပြီးစားပဲဗျာဟုတ်ကိုတို့ချင်လို့ဆိုဘာကိတာရှိလဲဟုတ်တယ်အိုးရှင်လို့အခုဘာမှပြောရအောင်ရည်ချင်နေပြီလားဟာရှင်လို့ကျုံ့စကားလည်းကွာဟိုအယူလော်တဲ့လေဝဲကိုစီးပြီးခီးနေရတယ်လို့ပဲထိထိပြပြရှိလိုက်တာဘာဖြစ်လို့လဲဘာဖြစ်ရမှာလဲအကူနဲ့ဖြင်းလို့အကြောင်းလဲအမေကတိသွားတယ်အဲ့ဒါဟိုတထေးသားလေခွေးလူနဲ့ကျုံ့ပေးစားဖို့စီစဉ်နေပြီအကူရဲ့ဩအဲ့ဒါလေဟိုကောင်တာလာပြောလို့တီးပြီးပြီအကူတီးပြီးတော့ဘာမှမဖြစ်ဘူးလားအဲ့ဒါဘယ်လိုလုပ်ကြမလဲလို့ဩဘာလို့ရမှာလဲကျုံ့ရဲ့ချိန်တန်တော့လားနမိန်ကန်သွားမှာပေါ့ကျုံ့ရဲ့ဒီမှာကိုဖုတ်သွင်းရထားစိုက်မယ်ထင်တယ်လေကြောက်ဖြာထက်ပေါ်မှာဆက်တော်ခေါ်နေလို့ကတော့ဘယ်ဝေါ်ရင်မှစိုက်မှာမဟုတ်ပွဲစိတ်ကြိုက်တာပဲအဖက်တင်မှာပေါ့အကူကလည်းကဲအဲ့ဒါဆိုလို့ရှိရင်အခုစီစဉ်တော့ဖြူနုလက်ခံမလားဒါဆိုရင်တော့ဖြူနုလေးကိုခိုးဖို့အတွက်မောင်လူစိုးရင်နဲ့တိုင်ပင်လိုက်ဦးမယ်လူစိုးရင်နဲ့တိုင်ပင်မယ်ဘယ်ကလူစိုးရင်နဲ့လဲဟိုဖြူနုရဲ့ဟောဒီကဒါနာဘဝမှာလေတိုင်ပင်စရာဆိုလို့တာလာတယောက်တည်းရှိတာပါအကူကလည်းမောင်ခိုးမဲ့ကိစ္စကိုအကူဖြစ်တဲ့သူနဲ့တိုင်မီလို့ဟိုရဲရဲနေပြီးတော့မှကြားလို့မကောင်းအကူကလည်းကြားမကောင်းစရာမရှိပါဘူးဖြူနုရဲ့တာလာလေဒါနာအတွက်ဆိုလို့ရှိရင်စတုံးလဲဆိုင်စီလဲဆိုင်နှမလဲပြီးဝက်သားလဲကျွေးပဲလူမျိုးပါတော်တော်ကိုတာလာလေအဲ့လိုမှုချိုးမြစ်ဖက်ကဲ့ရဲ့ပြောဆိုတာတော့ဖြူနုမကြိုက်ပါဘူးဟောကိုကအဲ့လိုသဘောနဲ့ပြောတာမဟုတ်ပါဘူးဖြူနုရဲ့တကယ်တမ်းကျတော့လေတာလာကိုနဲ့ဖြူနုရဲ့အောင်တယ်တော်မျက်နှာမှောင်ဖူးစာရင်နမင်းကြီးလေအဲ့ကြောင့်မလို့သူနဲ့တိုင်ပင်ပြီးတော့သူ့စီအကြံဉာဏ်ယူမယ်လို့ပြောတာဟောအကူဖြူနုလေတခုစဉ်းစားမိတယ်တိလားဖြူနုနဲ့အကိုကိုအမေသဘောမတူတာအကိုကဆင်းရဲလို့ထင်တယ်နော်အကိုသားလေးအရန်ချမ်းသာတဲ့တထေးသားဖြစ်အရန်ကောင်းမှပဲကိုရဲ့ကိုကတော့လေအတိတ်ဘဝကံထားလို့ဟန်ကြနေရတဲ့တထေးသားဘဝကိုတော့မလို့ချင်ပါဘူးအဲ့လိုလူမျိုးတွေကလေလောကထဲနဲ့တွေ့လို့ရှိရင်ဟန်မကြဘဲနဲ့လန်ကြပါမှာအဲ့ဒါလည်းဟုတ်တာပဲနော်ဘာပဲဖြစ်ပါဖြူနုကတော့လေလောကကြီးနဲ့အထာကျနေတဲ့ခေါရီယာကိုဒါနာကိုဝက်ချစ်တာကဲအဲ့ဆိုရင်လေဖြူလူအရေးပေါ်လာလို့ရှိရင်တာလာတော့ပြီးခေါက်ခိုင်းလိုက်ဒါနာအရောက်လာကြဟုတ်ပြီလားဘာလို့လဲဆောက်ဘူးလားဘာခိုင်းထားတဲ့ကိစ္စမင်းတို့ဆက်တယ်ပဲလုပ်ပြီလားအဲ့ရကိုကျွန်တော်မကြွားညင်ဘူးဆရာမင်းကြွားညင်တာမရှိနဲ့ဟမ်မင်းကြွားညင်တာဆိုလို့လေအိတ်စားကာမနဲ့ကလတ်တက်ဖို့ကြွားညင်တာမဟုတ်လားဟုတ်ကျွန်တော်ဒီလောက်ကိုမကြွားညင်ပေမဲ့ကျွန်တော်တစ်ပတ်စာနေရတော့ကြွားညင်ပါတယ်ဆရာပြီးတော့ဒီကိစ္စအလုံးကျွန်တော်တို့ခိုင်းပြီပါကျွန်တော်ဒီမှာမရှိဘူး။ချိုးဖြောက်လောက်တာနဲ့
ကောင်းတယ်ပါကောင်းတယ်အဲ့ဒါပါဒီမရှိတဲ့အမွေကိုငါရမှာကွာဆရာရှင်မင်းတော့တပည့်တွေကြာတင်လာလို့ဆရာဟဲ့ကဲ့ဟဲ့ကဲ့ကြာတင်တဲ့လုပ်နေတော့ပြင်ပါဆရာပြီပြီတော့ပုံပြရဘူးတော့ဘောရဘောဆွဲစားတာလေအေးအဲ့ဒါကိုစေးပြအောင်တင်ပါလားဟုတ်ကဲ့တင်ပါပါဆရာသူစီးနေသူစုနေပါဆရာဟိုငါတို့ရေဟိုဒီမှာဦးလေးလေးဟိုလူကြီးတူကောင်းလေးရဲ့စီဝိုင်းကြီးဆိုင်စကားပြောနေလို့ကွာဟိုဦးလေးရေပြုတ်ကတည်းကလက်ပတ်တိုင်းလေးကြိုက်တယ်ဟိုပေါ့လို့ဟုတ်ကောင်းဟဲ့ကိုဒီကမေရီတူမကြီးဟုတ်ဘာဖြစ်နေရလဲကိုဒီကတလားလို့ဦးလေးလေးရဲ့ဟုတ်အဲ့ဒါဆိုဘာဘောက်ဘာကိုင်းနေနေမထိုင်နိုင်ဘူးမေဟုတ်မေရီမင်းချလိုက်တယ်ဟုတ်ကဲ့မင်းချတယ်ဘာဖြစ်နေလဲဘာဖြစ်နေလဲဘာဖြစ်မှာလဲဟိုမှာနေတူတက်လိုက်လို့လေသူရောက်တော့မဟုတ်လားရှင်ဟဲ့သူတော့ဘုလိုနေပါထင်လို့လေဘယ်ပြောလို့ရမှာလဲအိမ်မှာတခါမှတက်လိုက်လို့တော့မဟုတ်ဘူးခုလိုတက်လိုက်တော့နောက်တူလေနေဟုတ်ဒီရပြီဒီရပြီတော့ပါသေးရဲ့တော့ပါသေးရဲ့ဒီရပါပြီဟာလေးဒါလာဒါနဲ့မရှိဘူးလား။ဟုတ်ပါဗျာ။မင်းတို့နှစ်ယောက်ပဲရွေးရွေးသွားနေတဲ့ဥစ္စာကိုမနေ့ကငါသွားတဲ့ကိုကသူမရှိတော့တာ။သူကငါရင်ထွက်သွားတယ်။ဒါနဲ့ဦးလေးရောဘယ်ပြန်လာ။ဆရာတော်ကြီးပြန်လာတော့ပါ။ဩော်ဦးလေးရောက်ပါဆရာတော်ကြီးပြန်လာတာ။ဟေးကစကားပြောတာကွာ။မင်းဘေးလူကြနားကလောဆရာကြီး။ဦးလေးရေကျွန်တော်ပြောတာမဟုတ်လို့လား။ဦးစင်းရဲ့အမောက်ကိုဦးလေးကယူထားတာလေ။ဟုတ်တော့ဟုတ်တာပေါ့ကွာဒါပေမဲ့လို့ဟိုစကပုံရှိတယ်လေအပြောမတတ်တော့ဆဲသလိုတဲ့အထိုင်မတတ်တော့ဖျဲသလိုတဲ့ဟမ်မင်းအဖေကိုအဖေလို့မပြောဘဲနဲ့အော်မင်းအမေလင်လို့ပြောတော့နားထောင်ကောင်းလားဟိုဦးလေးပြောတော့လေဟုတ်တော့ဟုတ်သားပဲဟိုအမေကြတော့လေအဖေလို့သူရဲ့မိန်းမလို့ပြောရင်ဘဲကြကောင်းမလဲနော်အေးဘောအကျင်ညာပြီးသားဖြစ်နေမှာပေါ့ဟုတ်ဒါဆိုဦးလေးကျွန်တော်ဒါနောက်သွားချလိုက်မလားအေးဒီမှာတွေ့လို့ရှိရင်လည်းပြောလိုက်အောင်နော်အစားလွန်ရင်ဘေးဖြစ်တတ်တယ်လို့နော်အလေလွန်ရင်လဲခွေးဖြစ်တတ်တယ်လို့ပြောပြလိုက်အောင်တလားအိမ်လေးပါလေးမှတ်မိအောင်လို့ဖင်ပူအောင်တနေကုန်လဲနေကြည့်ပါအောင်လို့ဟုတ်ကဲ့ဟုတ်ကဲ့အော်ဒီမှာရောဟိုဆရာတော်ကလည်းမာလိုက်သေးတယ်ကွာဟုတ်အမျိုးတက်ပြီးစာအုပ်ဝယ်ဖို့အဲ့ဒါသူ့ခေါ်သွားမယ်လို့ပြောတယ်ကွာဟုတ်ဒါတော့မြို့ခေါ်သွားမလို့ဟုတ်တယ်ဟုတ်တယ်ဟာဦးလေးဟာဟိုရန်ကုန်သွားမယ်ဆိုရင်တော့လေဟိုကျွန်တော်လဲလိုက်ချင်တယ်ဗျာကျွန်တော်ရန်ကုန်မြို့တစ်ခါမှမရောက်ဘူးဗျာကျွန်တော်မလိုက်လို့မရဘူးလားဟဲ့ဦးလေးအဲ့ဒါတော့မပြောတတ်ဘူးလေကွာဆရာတော်ရှောက်ကြည့်ပေါ့စာအုပ်တွေယူရမှာတော်တော်များတယ်လို့တော့ပြောတယ်မင်းရှောက်ကြည့်ရကျင်လည်းရမှာပေါ့ဟာလာဟိုဒါနဲ့ဦးလေးဘယ်တော့သွားမှာလဲနတ်ဖန်သွားရမှာဟာမနဲ့ပြန်လာဟာနတ်ဖန်ကတော့နီးနေပြီပဲဟာဒါတော့မဖြစ်ဘူးဒါနောက်ကျွန်တော်ရှာပြီးတော့ဒီချောင်းပြောမှပြန်မှာပေါ့အေးဟုတ်တယ်တော်တော်ပြောလိုက်မှာလေဦးလေးအတူတူပါလေဟာမင်းပြောလို့ရှိရင်ငါပြောတဲ့စကားလေးမမေ့နိုင်အောင်နော်ဘာစကားလေးဦးလေးလေလွန်းအာကြီးအမီးပေါက်တတ်တယ်ဆိုတဲ့စကားလေးလေနော်အေးအဲ့ဒါတော့မမေ့နိုင်အဲ့ဒါကျတော့ဟေ့ဟေ့ဒါလားအခုမင်းတောင်းနေတာအရက်တော့ပြရသေးမဟုတ်ဘူးဘာလဲမဟုတ်ပါလို့ရောမင်းကရဲစေးတင်နေရတာခင်ဗျာငရဲခွေးရဲစေးမလို့ဘူးကွာအခုကစိတ်ညစ်လို့တောင်းနေတာစိတ်ညစ်လို့ဟုတ်တယ်ဟာမင်းမဲ့ရင်တော့ပြောတော့အပူပင်မရှိမူပင်ကပိဆိုအခုကြတော့ငရဲပြာလူယူလိုပိုင်းဖြစ်ပြီးတော့မြောက်မျက်စင်းခတ်ထားသလိုမနေတတ်မထိုင်တတ်ဖြစ်နေရတာဟာမနေတတ်မထိုင်တတ်ဖြစ်ဆိုအခုဖြူနှုတ်ခွေးလူနဲ့ပေးစားကန်နေကြမှာဆရာတော်ဘုရားငါ့ကိုသူနဲ့မြို့လိုက်ရမယ်တဲ့เอ้งาမြို့ရောက်နေချိန်မှာသူတို့เนี่ยပေးစားလာဘယ်လိုလုပ်မလဲกว่าဒါများလွယ်ပါတယ်กว่าမင်းမြို့သွားမယ်အကြောင်းကိုလေဒီညဖြူလူအေကိုတက်ပြီးဖြူလူကိုပြောပေါ်กว่าဟာအိမ်ပေါ်တက်ပြီးသူ့အမေနဲ့တွေ့တော့မှာပေါ့ဟာအဲမင်းနဲ့ဟာမင်းကလည်းกว่าလူဆိုတာလေရက်နဲ့ရွာနဲ့အရှက်နဲ့အသက်နဲ့လူလောက်တာမဟုတ်လားမင်းနဲ့ဖြူလူနဲ့ချင်းတွေ့နေတာကိုလေသူ့အမေကြီးကဖြူလူအခန်းထဲမှာတွေ့လို့ရတော့လေအာရွာထဲမှာလဲပြီးတော့လင်းဝင်နေစရာမလိုဘူးမင်းတို့နှစ်ယောက်ကိုသူ့သမီးအရှက်တွေနဲ့တခါတည်းပေးစားရမှာဗျာမင်းမဲ့ရင်တော့ပြောတော့စိန်ခေါ်ရင်တိမ်ပေါ်မကောက်ဘူးအိမ်ပေါ်ထိတော့လဲရဲတယ်ဆို
အခုကိစ္စကလေမင်းတစိုးတစောက်ကန်းနဲ့မြောက်ပန်းလန်နေစရာမလိုဘူးဖြစ်နိုင်လို့ရှိရင်လေမင်းနဲ့ဖြစ်မှုလေတခါရေးတော့ညားတော့မှာဗျာဟာငါလည်းဖြစ်ချင်ရဖြစ်စိတ်မညစ်လှုပ်ချင်ရလှုပ်နောက်မဆုတ်တဲ့ကောင်းနဲ့တော့တွေ့ပြီကွာဟာဟာဒါပေမဲ့အဲ့လိုလိုလဲသူ့မကြီးတော့ရင်ကျိုးမှာနော်อ๋อแม่อ่ะแหละกว่าตู่เมียหลูจินตู่ลินลั่นแน่โทเด้ตู่ตะมี้หลูจินมาတော့ตู่เมียยินจูซ้านล่ะกว่าเอ้าสุดแล้วฉะกว่าเย่มาจ้ะเบมี้กะนี่มาเล่นเปลี่ยนไม่ล้วนเลยสิจ้ะเนาะกูซาซาลีจิช่องอ๋อเหรอป่ะใช่ซ้องอ่ะเนี่ยจ้ะจ้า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 สัวตะมียอกจ้าบ่เฮ้มวยถ่าเนี่ยตาเนี่ยตะมีอะไรเปียงเนี่ยหาแม่งมาอยู่เมียอยากจ้าอยู่ตัวเปียงถ้าไม่ดีๆน้องสอจริงๆเนาะเปียซิล่ะซีพอผู้ปิสิตะคู่นี่โหลอยากไปอยากจ้าอยากจ้าจริงปูบ้านเนี่ยกฤษะแม่งมาแม่งมาจริงดอกปูเนี่ยกฤษะดีมาเนี่ยเฮ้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 ยเนี่ยญาติเฉยๆบาลาลุกอ่ะพี่โดดเลยเอ้ยจรยัวเรมากินจ๋าเลยเปียอะล่ะกินส่องเองเนี่ยไบสาราเนี่ยอะโทเลไอ้หมาบาเมียซ้าเสียอ่ะชื่อเลยสุบิ๊ดอ่ะลาแก่อ่ะบ้ามาไม่ชื่อหรอกคุณน่ะแหละต้ามิเนี่ยไบสาราสุตะกงซ้าดิล่ะห่มล่ะฮะโอ้ออดาเนี่ยโทเลก็จรสะดีไปอ่ะอ๋อมั้ยอะกูยัวเรมาตะโคดิโตโตต้องย้านนี่แหละอะยัวเรอ่ะหลูนี่แหละอเปี่ยวชะโตโตย้านนี่แหละอะล่ะโทเลกูเองกูติชากูยุใส่เนาะเอ้ยงาတို့มาเนี่ยต้ามิญญะเว้ยชื่อดาซอลิอ้าวกูอ่ะแม่เนี่ยไอ้จอมแม่ญะมาอูลิอยากจ้าอยู่บ้างงาเปียวเนี่ยล่ะบ่มิ้นเนี่ยไว้เปียวไปอูอเมอเมกูตาล่ะไอ้ขันมาซอตะมี้ต้ายดอมเหมอ๋อผิวนุเยเนี่ยแหละอยากจ้าไปต้าดอมเหมซอล่ะเนี่ยตะคาได้ไอ้เฉินดอล่ะเว้ยเฮ้ยมิ้นสงะบ้าสงะอยู่โหโหดีโหลเลโห तू อ่ะอยากจ้าไปต้าดอมเหมซอล่ะเนี่ยโหอยากจ้าไม่หลูจินโนช่องถั่วตั๋วเหมซอเรตะบ้อกูเปียวดาเฮ้ตอๆๆงาเนี่ยมาไอ้เฉินต้าไอ้เฉินกูมาเนี่ยโหเลยส่องนี่เฮ้รู้ว่าส่งไหนบ้าอยู่อ่ะฮะโหว่าดิโหโหคุยคุยหลุคุยหลุเอคุยหลุอ่ะดิโหผุนนูก็ไจ่น่ะหมดล่ะอะผุนนูโหโลจินน่ะดิอะตีนติ๊ดๆมาเนี่ยเหมียวนี่เลยส่งนี่แหละเออะเรากูပြောล่ะถูกป่ะพี่ถูกป่ะตู้บักก็นี่งาตะมี้เสียอภิเษกจ้องน่ะจ่าพี่แกงาตะมี้อ่ะอภิเษกเปลี่ยนมาเปิดเด้หลุปี้แม่เปิดรู้สิตู้บักก็นี่ติ๊นน่องติ๊นเนี่ยลาต๊องมาอะเมญญะมาเมญวายกูပြောไปอูอะเมลีอะเมยซ้าแน่เว้ยซ้าอ่ะซ้าอ่ะสิไอ้หลุกาวเนาะดิตะมี้ลงอ่ะไม่อยู่ตะมี้บ่ปิดแล้วมึงอ๋อโถเลยพาตะมาไม่เจ้าอูทำบ่มาเจ้าเลยตะมี้ตะเจ๋งนี่มาเจ้าไหลอ่ะบ่ปิดแล้วมึงอ่ะตะมี้ตะคอละตะมี้ตะคอละตะคอละตะคอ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 กูขอมึงอ่ะหึดานะนี่ง่ายเนี่ยบ่าวินลุกดาเลยบ่าวขอดาเลยโหจิจิเราขอละบ่บ่าวเปียจิเราผิดนู่นเนี่ยดิใจเนี่ยจาบีเปียหึถ้าซอยนี่นูดิดิโลบะคราคราเฉิงด้วยเนี่ยบ่าวล่ะโอเคโอเคเลยตาน่ะจานี่จําสิได้มั้ยล่ะโอเคอ้าวโดเล่เลยฉันว่าดีโหลไม่จํามามะล่ะโอเคป่ะโดเล่เยโอ๋อจี้เฮ็ดจิช่องเปียวมึงเนี่ยปอกได้นะกูไม่ทู้ดอกไอ้เช็ดกันนี่เลย2เช็ดอภิไม่คันเนี่ยผิวมึงเนี่ยดาน่ะไปซ่าไล่ไปซ่าไล่บ่าจะไปซ่ามาแล้วไม่ไปซ่าได้มาวุแค่ดาน่ะล่ะงาตะมี้โหดีเฮ็ดป้ายนี่มาติ๊นต้องติ๊นเนี่ยลาต้องหน่อยต้องไม่ต้องหน่อยลงอ่ะสินี่โหป้ายเนี่ยจู้หลุมุงาตะมี้โหอารมณ์จําสิมุโอ๋อมุเนี่ยอายิแก่นี่โหงาทําแค่ไปได้มาเนาะอะรู้บ่รู้ว่าน่ะเมียเฮ้งาเอาเบลล์มาขอเนี่ยคุณเฉยจริงง่ายอ่ะถอดตัว
ဟုတ်ကဲ့ပါမေအေးဟုတ်ပါဟုတ်ကဲ့ပါတော့လေဖြူတော့မယ်နော်ဟဲ့ဘာလို့မပြောနေလဲဟုတ်ကဲ့ဟဲ့ပါပါနေလည်းပြန်တော့ဟုတ်ကဲ့ဟုတ်ပြောလိုက်ချင်ဟဲ့ဘာလို့ကြာနေနေလဲမချက်လိုက်တာနေဟုတ်ဘာလို့လဲဘာလို့မလဲမင်းကတော့လေတော့ကမ်းပြီရင်းကြီးရှောက်ရှောက်လောက်တာသူများသားသမီးကိုယူမမယူပါသေးဘူးရောက်ခမအိမ်သွားတက်တယ်လို့လူကြားလုံးမှမကောင်းတော့ဆာရှက်เสียกว่าဟောဦးလေးကလေဟိုဘာရှက်เสียမှလို့ထားတဘာဘာပဲဥစ္စာဟောကြိုက်မရှက်ငိုင်းမရှက်ငတ်မရှက်တဲ့မင်းမရှက်တာတော့အကြောင်းမဟုတ်ဘူးအခုသူ့မိဘတွေကပြောပြီဟမ်သူ့သမီးကိုတင်းတောင်းတင်းနဲ့ယူရမယ်တဲ့မယူဘူးဆိုလို့ရှိရင်အဲ့ဒီသူတို့ channel ကိုဝင်တဲ့အတွက်ပိုင်နဲ့ကျူးလို့မှုတဲ့သူ့သမီးကိုကြံစီလို့အရှက်တကွာကျိုးနဲ့ဖြစ်အောင်လုပ်မှုတဲ့ဘာအာမှုတွေကိုစောင်းနေတာပဲကဲအဲ့ဒါမျိုးဘယ်လိုလုပ်မလဲဒါတော့ဦးလေးရေမကောင်းမြတ်တာကောင်းရညွတ်လက်အတက်စင်စီပေးဝင်ကြီးထိမ်များချင်းဖခင်မဲတို့တားဆိုတဲ့ဝင်ကားရင်တည်းကဦးလေးအိုက်တာဝင်ကိုအုတ်ထိတ်သူနေနဲ့ယူလိုက်ပေါ့ငါပါလို့ယူရမှာလေငါအုတ်ထိတ်သူဆိုပြီးဒီတာဝင်ယူခိုင်းတာအဲ့ဒီရှုပ်တွေကိုမလောက်ချင်တော့လို့မိမသိပြီးတည်းကကိုယ့်ကိုအေးအေးဆေးဆေးနေလာတာအဲမင်းတို့ရှုပ်လိုက်ရှင်းမဲ့အတူတူငါဟာငါရှုပ်လိုက်မှာပေါ့ကွာမင်းကဲပါဦးလေမဖြစ်သေးတာတော့လည်းစိတ်မပူနဲ့ဟိုဖြစ်ပြီးတဲ့တော့လည်းစိတ်မညစ်ပါနဲ့တဲ့အချိန်နဲ့လို့ရှိရင်အောက်လောက်ပြီးသွားမှာပါဦးလေမင်းမငါတူမင်းရဲ့ဂျွတ်ဆက်ဆက်မာကြောကြောဂျစ်ကန်ကနေအမြင့်လှန်ဖို့အချိန်ကြပြီကွာတိလားဟိုလောလောဆယ်အမြင့်မလှန်ခင်အမြန်လက်မှာဆရာတော်ဘုရားကျွန်တော်တို့မြို့သားကိုစောင့်နေတော့မှာဦးလေနော်အာဟေးဒီမှာခဏနေဦးမသွားခင်မင်းတို့ငါမှားအောင်မယ်ဟိုမြို့ရောက်လို့ရှိရင်လေဟိုမပေါ်တော်ပေါ်လေးကိုမတော်ရော်ရှောက်ကြည့်မနေနဲ့အုံးတော်ကြမြို့လဲပြီးရွာပြန်မရောက်ဖြစ်နေမှာကြားလားမင်းဦးလေဆရာတော်ဘုရားကိုယ်တိုင်ပါနေတာပဲပြီးတော့ကျွန်တော်တို့လည်းအဲ့လောက်တော့အောက်ရမ်းမကြပါဘူးဦးလေဟုတ်ပါတယ်ဦးလေးရေရန်ကုန်မြို့ကြီးဆိုတာကျွန်တော်တို့တွေကဗီဒီယိုထဲမှာခဏခဏကြည့်နေရလို့ကျွန်တော်တို့လည်းမစိမ့်ပါဘူးတာလာတို့တက်ကတော့အထာကြပြီးသားပါအထာမကြဘဲနဲ့တော့ကြာအနာရပြီးတော့ကပြန်လာမှကြောက်လို့ငါမှားနေရတာဗျာသိလားဟုတ်ကဲ့ပါဦးလေဟိုမှားတိုင်းလည်းခဏကြပါအောင်ဟိုတော့ကြာဆရာတော်ဖះအခေါ်လာနေဦးမယ်ဟိုကျွန်တော်သွားတော့မယ်နော်ဟောပါရဟိုကတော့တော့လေဟိုဖြူနဲ့မင်္ဂလာဆောင်ကြမှာပဲပေါက်ထုတ်လိုက်တော့နော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာအောင်ပါကတော့တော့ရချိပြေးသွားသေးတယ်မင်းမရှိတဲ့အချိန်ကတော့ငါအိမ်မှာလောကနိဗ္ဗာန်ပဲပေါ့ကွာထေကောင်ဆန်းဦးဘင်းတော့အယူရအောင်မင်းဟမ်ဒီမှာတိုးမောင်ဆိုရက်ကောင်ကလေလူရက်ရက်ပုံးပုံးပေါ့မှာဈေးကြိုက်ချောက်လဲကြားกว่าကြားကြားဟုတ်ကဲ့ပါဆရာကျွန်တော်သိပါတယ်ဆရာဆရာကကျွန်တော်ကြော်တာခွာတာပေါ့မန်ယူကိုနလန်းမထူအောင်ဆိုပြီးတော့ချဲစီကလည်းအပြတ်တီးလိုက်တာကျွန်တော်ပုံး50လောက်ရောက်သွားတယ်ဆရာအဲ့ဒါနဲ့အာယူနာကြီးပြီးတော့အသာစီးရရအောင်ဆိုစပါးနဲ့ကစားလိုက်တာရှင်းနေမှာတက်တက်ပြောင်းအောင်ဆရာရဲ့တော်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 မင်းကြောင့်တော့မသိဘူးတော့ငါအကြောင်းပြောမင်းခိုင်းချင်တော့တိတ်တယ်အဲ့တိတ်တယ်ဘယ်လိုလုပ်မပြောငါပြောတိတ်တယ်မင်းဘယ်လိုပြောမလဲဟိုမလေးမတစ်ခါမိုက်ဘူးတလားကိုဆောင်းပါစေအော်မာတလားဆောင်းတော့မင်းဘယ်ပထမ်းပေးမလဲဒီမျိုးကလေးလည်းဝင်ရောဝင်လည်းကျုံလိုက်မှာပေါ့ဆရာဘင်းစားမမင်းမတိုက်ဆံမပါနဲ့ဘူးဟမ်အခုငါနဲ့တိုက်ခိုင်းတော့မှဒါပြေလို့မင်းတင်ချနေမှာဟုတ်လားဖြစ်နိုင်ဆရာကျွန်တော်ဆယ်ဘုံကချီပါလားအော်မာဆယ်ဘုံဆယ်ဘုံတကြပါလားထက်ကမင်းကဇောတိကလည်းအောင်းမင်းဟမ်ငါတော့ဖြူပြပြကြနေတာနှလုံးတွေကရှုံသုံးလုံးတွေကလည်းဘိုးတော်ကပို့တော့ပတ်လိုက်ကုန်တယ်ဟဲ့ဆက်ပါတိတ်ရွှဲထက်ကဒီတိုက်ရက်လေမင်းပြင်မရပိုင်တာပို့ဘူးကွာဟိုပွားကြီးပဲဟမ်ဒီကတိတော့မင်းတော့ပေါ်ကပြီးရတယ်ဟောဒီကတိကပြီးဖြစ်နားပဲဆုံးမပြီးပါဆက်ကြည့်ပါဘုရားဒီစားပြတ်ဘုဒ္ဓမဘုဒ္ဓမဘုဒ္ဓမဟမ်ဘာလဲစီမံမပြတော့ကျမတို့လူရွှေပါလို့လိုက်ဟမ်လက်တို့ငါမလို့လို့လေပါတော့ပါလေခုကျမတို့လည်းအိမ်မှာမရှိတော့ဘူးရှင်ဟာခုလည်းလေဟိုမင်းလည်းသူ့ခန်းထဲသွားကြည့်ရလဲမတွေ့ဘူးသူအားတိတ်လို့လိုက်ချင်လို့တွေ့ဟာဟုတ်ကဲ့တော့စီမံမပြတော့ဟဲ့ဖျားပေးပေးချမ်းပေးပါဟာလက်တို့ငါလေလက်ချားတော့မတီးရပါဘူးဟဲ့ဟာဆိုခုကျမတို့လည်းဘယ်ရောက်နေလဲအဲ့တော့ငါပဲသိမလဲဟာဟိုသူသွားတဲ့နေရာတော့သူတကယ်ရင်းရှိလို့ကိုယ်ကမှဆက်လို့မေးကြည့်ပါလားဟိုလေလေးရတယ်ခုတိကဘယ်မှမသွားရတာပြီးတော့အပေါင်းကလည်းမရှိဘူးခုခါပါပဲဒီကိစ္စအမိသာသိလေကျမတို့ဒီရင်ဝင်နေကောင်းနေစင်ရမှာကောင်းနေစင်ရမှာအားအားရေးကြည့်ဟိုဒီကိစ္စကိုလေမိမေတော့အတိတော့ဖြစ်ဘူးနော်ကိုကိုမိသားပြီးတော့ငါတို့တွေတိုက်ပြီးတော့ချိန်ပြီးတိုက်ဆက်ကြပါလိမ့်နော်ကဲကဲပြောနေကြပါလေတော်တော်တော်ဟိုသူသွားတဲ့နေရာတိုက်ချာတိုက်ချာတော့ဟာဆရာတော့ပေါ့ဆရာဟာပေါ့ဟာဟိုကောင်ဒီကအိမ်မဆင်းပါဘူးဆိုတော့ဆရာရှင်းစရာမလိုအိမ်ကြီးတော့မဆင်းဘူးဆရာဘယ်ရတော့လေလက်ကဖြောင်းအောင်တော့မသိလားအခုတော့လုံးတယ်လေဒီကောင်ကငါတို့ကမတတ်ဘူးနဲ့အဖေကငါ့ကိုတတ်တဲ့ TV ဒီစကားပေါ်လိုက်မင်းမလို့လို့ဟုတ်တယ်ဘယ်လိုခုနေလေကားလေးလို့ဘူတာလို့
တော့တော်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 ရှာလိုက်အခုရှိတော့မိလေးတော်တော်တော်ရှာပါမယ်ဆရာရှာပါအခုကွာကွာเสียอ่ะครับก้าวหนีล่ะไม่ดีแม่อ่ะแหละมะก้าวโดပဲตูรู้บ้าหมดแต่กองอ่ะตะเทศตะมี้ตองย่องอยู่ท่าได้ห่าไม่ดีหรอกครับตนว่าก้าวญาก้าวหนีล่ะลูกบ้าผิดโหลเลยฮะบ้าผิดอ่ะมาเลยเสียเอ้ทีละหลุยยั้นๆได้ยังกုံမျိုးอยู่เดิมอ่ะตุตู่ไล่ชาไกลน่ะบะลูลูต้วยไหนมาเลยครับเอ๊ะเลยกัวมาแล้วต้วยเมรอไม่ทันมาอูดาบิงวุจิตันจิโอไล่ชามาคุณสิไม่อยากเซออูล่ะตะเบ้บะลูอ่ะทีละนี่ย่องเลยคุณสิอ่ะเบ้ซ้อมาโหหาပြောရင်မင်းတို့ကတိမမို့လို့လားကွာဟဲ့မင်းစကားများရွာအေးစေးလိုက်ခဲ့သမ်းပါဦးစေဟိုဟိုတပည့်တော်တက်စီနဲ့သွားဟောလေးကြာအာတက်စီငှားပြဿနာကုန်မှာဗောလိုင်းကစီမဲ့လိုင်းကလိုင်းကကဲလာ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 မင်းဖမ်းတာလေကွာဟာတော့ကိုဘာဖြစ်လို့ဖမ်းရတာမင်းအရင်ထွက်ပြေးသွားတာလေဟမ်ဟုတ်တာပဲတီလာရာဒီလောက်အေးစင်းနေရတတိသားဘွားနေမင်းဘာလို့ထွက်ပြေးကြရတာလဲအော်ဘယ်ရတီလာမှာလဲကျောင်းနာမင်းဒါနာဗျဟာဒါနာတဲ့ဟဲ့ဟုတ်တယ်တီလာနဲ့ချွတ်ချွတ်တူရနော်အေးဒီစပင်လေးရလွယ်အကုန်တူတယ်တတ်တတ်မင်းပြေးသွားမှာတော့ဟာကျောင်းကဆရာတော်ဖခင်မျိုးခေါ်လာလို့လိုက်လာတာဗျဘယ်လိုလုပ်သိမှာလဲဟုတ်ခင်ဗျားတို့ဘာဖြစ်ရှင်တော့အကျုပ်ခင်ဗျားကိုရအောင်ဆရာတော်ဖခင်စီလိုက်ဖို့ပြရမယ်ပို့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 မယ်ခါခါခါလိုက်ဖို့ပြရမယ်ဟုတ်ဘယ်ဘယ်ဖို့ပြရမယ်ဟောဘလူးလို့သိပါလေကျုပ်ကကို့မှမျိုးရောက်ခုရပါဆုံးမှာပဲဒုက္ခပါပဲကွာဟဲ့ဆရာတော်ဖခင်မျိုးလာဆိုဖခင်ရင်ဖူးမှာပဲဟိုအနည်းဆုံးစုလေးဖြောက်လိုက်ဖို့ပြရမယ်နော်ပြီးတော့ကျွန်တော်ရအောင်ဆောင်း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 တတဆိုရှင်းမလိုက်မစင်းလို့ဌာနောက်ပြန်မတွေ့ရင်ဘယ်လိုလုပ်မလဲဟာဘာလို့မတွေ့ရမလဲဒီကောင်ဒီမျိုးကြီးမှရှင်မျိုးသားချင်းရှိရမှာမဟုတ်တာကွာမင်းဖယ်နာမဟုတ်အဲကားစရာကိုရှင်းမလိုက်စင်းမယ်နော်ရှင်းလိုက်ပါမယ်ကွာဟိုလာနိုင်တို့ကပြီးလေကွန်ကွာဒါနာကြံခဲ့တဲ့နေရာဒီနေရာဖះအခုဒီကောင်ရှာလဲမတွေ့ဘူးဖះဘယ်လိုလုပ်ကြမလဲဖះဒီကောင်တော်ဒုက္ခပေးတဲ့ကောင်ကွာမြို့ကြီးပြကြီးကိုတော်ရွာနာထင်နေတာမသိဘူးအရှင်ဖះရန်ကုန်မြို့ကြီးကလည်းအကျယ်ကြီးတပည့်တော်တို့ဒါနာကိုရှာဖို့ဆိုတာမဖြစ်နိုင်ဘူးထင်တယ်ဖះဟေးငါဒီကောင်တကားကကြုံငါလေတာဝန်ခံပြီးခေါ်လာတာဘူးဘယ်လိုလုပ်မှမသိတော့ကွာဒီကောင်ခေါ်လာငါဘာမဟုတ်ဆယ်ပန်းပေါက်တာဆယ်ပန်းဘူးတိတ်လဲစိတ်ဘူးမနေပါနဲ့ဖះအိုးဒါနာကလေဘေးလူလူပါဖះဘယ်လိုတင်ပါဗျာဟိုဒီကောင်ကလေရေမာလဲကူးနိုင်တယ်လေမာလဲပြန်နိုင်တယ်ကုန်းမာလဲရှောက်နိုင်တယ်ဗျာဟိုအချိန်တန်လို့ရှိရင်ဒီကောင်ရောပြန်လောက်ပြန်ရောက်လာမှာပါဗျာအေးမင်းပြောလို့ပြန်ရောက်ရင်ကောင်းတယ်ဗောအေးမင်းပြောလို့ပြန်ပြောဖ ೇನೆ တရုတ်ဆန်ကဘဲလို့ကားနဲ့ကားကလေးဖြစ်နေဒုက္ခဒုက္ခဒုက္ခဖိတ်လွေဟိုခဏဘယ်လိုလုပ်မှာလဲအခုကျုပ်ဆရာတော်ဖျားနဲ့လည်းမတွေ့ဘူး
ငါတို့ဘာလို့ပြရမှာတော့ဘာလို့ပြရမှာလဲဗျအခုဆရာတော်ဖះကိုလိုက်ရှာမတွေ့ဘူးဆိုတော့ခင်ဗျားတို့ကကျုပ်ကိုဆွဲထားတာလေအဲ့တော့ခင်ဗျားတို့ကျုပ်ဆရာတော်ဖះကိုမတွေ့တော့ရှာပြရမယ်ငါတောင်းမှမှာတယ်ကွာမင်းအရင်ထွက်ပြေးသွားတဲ့တီလာနဲ့တူနေတော့ငါတို့လူမသွားတာပါအာ तू ထွက်ပြေးသွားတာရေမကြီးခင်ဗျားတို့ထွက်မသွားဘူးကအရေးကြီးတယ်ငါတို့ဘာထွက်သွားမှာတော့ဟာခင်ဗျားတို့ထွက်ပြေးသွားလို့ရှိရင်ကျုပ်ကဘယ်သွားလို့ဘယ်လာမှမသိဘူးလေအခုဆရာတော်ဖះနဲ့လည်းမတွေ့တော့ဘူးအေးပါကွာအဲ့ဆိုငါတို့ဘာလို့ပြရမှာလဲပြောဘာလို့ပြရမှာလဲဗျဟိုလောလောဆယ်ကျုပ်ထမင်းစာဟိုထမင်းရင်လိုက်ရွေးကွန်ကွန်ဆက်တော့ပါမယ်ကျင်းတယ်ဗျာ။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။မင်းသူစားတာကြည့်ပါလား။စုစကားပုံနာဝင်စားလာမှာ။ဟာ။ဘာညွန်းညွန်းလာ။ဟမမညွန်းညွန်းမညွန်းမ။ဖြစ်နိုင်ရည်။မင်းကိုအိမ်မှာတစ်သလုံးခေါ်တော့ထမင်းအောင်ကြွေးထားကြတယ်။ဟာတစ်သလုံးတော့ခင်ဗျားဆိုတော့မစားနိုင်ဘူး။ကြောက်ရွာပြန်ပြီးမှယူအောင်ပါ။အခုတော့ပတ်သက်မရှိတော့ခဏတားထားတာ။ဟုတ်လား။ဒါဆိုရင်မင်းကအပေးတစ်ခုတော့ပြောအောင်။ဟာဘာပေးယူလို့မလဲ။ကျုပ်မပေးစရာဘာမှမရှိဘူး။ဘာမှပေးစရာမလိုပါဘူး။လူပိုင်ပြီးရော။ဟမ်။ဟာခင်ဗျားတော့ဘာလို့ဘာမှမဟုတ်ဘူး။ဘာမှမလို့ဘာမှမလို့ဟိုမအစီစဉ်တာအောင်မြင်သွားလေမင်းမင်္ဂလာဆောင်ဖို့ကိစ္စတယ်မဟုတ်ဘူးမင်းတစ်သိမ့်ပါဖြစ်ပြီဟာခမဟုတ်လို့လားဟိုမင်းမလိုက်ကြတယ်ရောမပြောလဲတော့မပြောဗျာတုံမဆရာတော်ဖះလည်းမရောက်တော့မှမသိဘူးအဲဒါမှတခုလို့ရှိရနော်ခမရင်လိုက်လို့အလုပ်ဖြစ်ဖြစ်မဖြစ်ဖြစ်ကျုပ်ကိုရွာပြန်တဲ့စိတ်တော့ပေးရမှာပေးမယ်ပေးမယ်ပေးပါမယ်ပေးပါပေးပါအဲ့ဒါပြီးတော့လိုက်ပါဘာပြောလဲဒါနဲ့မြို့သွားရွာပြန်ပါမလားဟုတ်လားဟုတ်တယ်တော်လေးကျွန်တော်နဲ့ဆရာတော်ဖះလည်းရန်ကုန်မြို့ကြီးနဲ့လိုက်ရှာတာပဲဘယ်မှာမှရှာလို့မတွေ့ဘူးမထူတော့ရင်ဆိုဝယ်စရာရှိတာဝယ်ပြီးတော့ကျွန်တော်တို့ပြန်လာခဲ့ရတာ။ဒါတသက်ငါတို့အချက်ကွဲတာဒီကောင်ပြန်မလာခြင်းတော့ထွက်ကိုပြေးတာဖြစ်ရမယ်။မဖြစ်နိုင်ပါဘူးယာ။ကျုပ်တူကခမည်းသမီးပေါ်မှာဘလောက်ထိစုံမဲ့တယ်ဆိုတာကျုပ်အသိဆုံးပါ။ဘာချစ်ခင်စုံမဲ့ရမှာလဲ။ဒါအချောင်ရမလားလို့တိုက်တူတာ။ကျမကတင်တော့နေတယ်လာတော့ရပဲလဲဆိုတော့အခုထွက်ပြေးပြီလေ။အဖေရတယ်။တူတူသားသားပြောပါโอ้ยเนี่ยอะคือเราเสร็จแต่พี่บ่อะน่ะญีเสร็จตอดโลผิดอ่ะอะสะเนี่ยงาทินตาไปดีกองลูกก็เล็ดจ้อเตียงลุกขึ้นได้กองไม่ออกป่าวลูกไอ้ตะหลอกทีละเล็ดลุสุเป็นไม่ပြောบานเนี่ยเปียจุ๊ดตูอ่ะမျိုးตัวเลยสุดแล้วอุษาမျိုးมาก็ตู้ไอ้ญีโกมองตะมาชวยမျိုးตาจีนอป้องตีนนี่ชื่อจ๋าดามาไม่หุบเผยอะกูหลอกสุโลชิงตุกขะเนี่ยบลาวตองทุกข์ย่องนี่มะเลยสุดแล้วเนี่ยเราต้วยจีซันมาเปียไม่ต้วยไหนหูไม่ปูไหนมุสิตะโลกะลงจ้องน่ะไล่ปูเนี่ยมาเลยสุอย่างนี้นี่เสียเราชื่อมาหมูအခုကျမပူတာကျမသမီးလေးအတွက်ဒီကောင်လာတောင်းမယ်ဆိုတော့တရွာလုံးကတိထားကြပြီအခုတော့ဘယ်နဲ့လောက်ကြမလဲဟိုလေးရေအချိန်လေးခဏနည်းနည်းစောင့်ကြည့်ပါဦးဒါနရွာကိုပြန်လာမှာပါနင်းမဆက်ကိုပိတ်ထားပြန်လာရင်လည်းငါမပဲစားနိုင်တော့ဘူးလေညီလက်ရှာမရှင်နဲ့ညီကိုမောင်ခွဲလူနဲ့ပဲစားဖို့ငါပြန်စီစဉ်တော့မှာကဲရှင်းလိုက်ပြန်ပါတော့နောက်ကလည်းလာမပတ်သက်ပါနဲ့တော့ထဘုံနေရလူကျုံနေတော်တော်တူတာပဲနော်ဟာတူဆိုရင်ချွတ်စုတ်ပဲအဲ့ကြောင့်ငါတို့ကမင်းနဲ့လူမားတာပေါ့ဟုတ်တယ်ဗျဟိုအပြောစုနဲ့အမူအရာလေးပဲနည်းနည်းကွာပါဟာခင်ဗျားလည်းကွာဆိုဗျာတဲစုံမှာလဲစုပ်ကိုစီးပြီးတော့ချွေတပြိုင်ပိုင်းကြောက်အောင်စီးပွားရှာနေရတယ်ကျုပ်တို့လိုအပြောမကြွားတဲ့တောသားနဲ့မြို့သားတော့ကွာတာပေါ့ဗျာဒါလည်းကွာလူမပြောနဲ့တလစ်ဆန်တော်မှာအမူချင်းဆိုတာပြောင်းလို့ရနေတာပဲဘလို့ပြောင်းမှလဲဗျာဟောအဲ့တော့တော့ဘာမှမပူနဲ့ဟာမှငါတပြိုင်ဇာနေတော်လုံးရှိကဲဇာနေဟရိယဒါနာကိုတီလာနဲ့တူတော့အောင်ဒီဇိုင်းပြောင်းဖို့အတွက်မတောင်းယူလိုက်။ဟုတ်ကဲ့ပါဆရာ
ကိုလည်းနောက်ကျော်ပြင်လာလေဟာလားဝမ်းတာလိုက်တာကိုရဲဝမ်းတာလိုက်တာဖြူနုရဲဝမ်းတာတာပဲသိလားဖြူနုကလေဖြူနုနဲ့မင်္ဂလာဆောင်ကန်လေအခုမြို့ကိုတက်သွားတယ်အခုမြို့မှာပျောက်သွားတယ်ဆိုတော့ဖြူနုလည်းမထက်ချင်လို့အခုရှောင်သွားတယ်လို့ဖြူနုကထင်နေတာအခုခုလိုပြန်လာတော့လေဖြူနုရဲဝမ်းတာတာပဲကိုရဲဖြူနုရဲဝမ်းတာတယ်သိလားအခုဘာလို့ကြောင်ကြည့်နေရလဲဖြူနုလေကိုရဲအခုရဲ့ချစ်သူဖြူနုလေအခုမြို့တက်သွားတာမှာဘယ်နေရမှမရှိသေးဘူးအခုရဲ့ဒီဇိုင်းတွေကပြောင်းလဲသွားတယ်နော်အဲ့တော့ဘာဖြစ်လို့လဲအခုဒါကြီးလို့ဗျသူ့ကိုသူ့ရဲ့နေမှာလဲနေရတွေ့လို့စိတ်ကူပေးထားတာသူ့ရဲ့နေမှာလဲနေတယ်အခုဘယ်သူရိုက်တာလဲအခုဘယ်ထိသွားသေးလဲဘယ်နှထိသွားသေးလဲအခုရဲ့ခေါင်းနဲ့ဘာထိသွားသေးလားအတိတ်တွေဘာတွေမမေ့သွားလားဟင်အတိတ်တော့မမေ့ပါဘူးဗျအတိတ်မမေ့ဘူးတော်သေးတာပေါ့အခုရဲ့တော်သေးတာပေါ့ဟုတ်တယ်ဗျသူကအရန်ကန်ကောင်းတဲ့လူသေးကူပြီးအိမ်ုံခေါ်တော့ကျွန်တော်အိမ်သားကတထေးမကြီးတယောက်ကသေွားလေသူ့သားနဲ့တူတယ်ဆိုပြီးသူ့အမွေစားငွေကငွေစားလိုက်ပြီဗျတထေးမကြီးကငွေစားလိုက်တာဟာဘာလိုက်တာကိုရဲ့ဟိုအဲ့ဒါဆိုအကွာတထေးသားဖြစ်သွားပြီပေါ့နော်အဲ့ဒါဆိုအကွာရဲ့ဒီဇိုင်းတွေပြောင်းလဲသွားတာဟုတ်ဟိုအမေသာသိလို့ရှင်လေအရန်ဝမ်းသားမှာအကွာရဲ့ခင်လာအကွာအိမ်ပြန်ရအောင်နော်အိမ်ပြန်ရအောင်ကိုရဲ့ဘာကြောင့်များလဲခင်လာအကွာရဲ့လေလာရောဟာမင်းမျိုးကမင်းပဲပြောက်သွားတယ်ကွာငါနဲ့ဆရာတော်ဖေကမင်းကိုလိုက်ချနေတာဟေ့မင်းဘာမှမဖြစ်ဘူးနော်ဘာဖြစ်ပါဘူးကွာဟာဟေ့ဘယ်လိုဖြစ်သွားလဲမင်းအပြောဆိုတွေရောမင်းအဝတ်စားဒီဇိုင်းတွေရောဟာမင်းကအကုန်ပြောင်းလဲသွားမင်းတော်တော်လမ်းနေပြီနော်ဟာမိုက်တယ်ကွာကုသလာရေကုသနာရေလေတထေးသားဖြစ်သွားပြီတော့တထေးသားဖြစ်သွားပြီဟုတ်တယ်ဟာဘယ်လိုဖြစ်လို့တထေးသားဖြစ်သွားလဲဘယ်လိုဖြစ်ရမှာလဲမင်းကတထေးမကြီးရလေကုသနာရေလေအမွေစားအမွေခံတားဖြစ်မွေးစားလိုက်တာတဲ့တော့အမွေသားအမွေခံသားပြီးမွေးစားလိုက်တာဟုတ်တယ်ဟုတ်တယ်ဟာဒါနရောဒီလိုမသိလေငါမင်းတူစင်းနေကြပါလေကွာဟေ့ဒီအကြောင်းကလည်းမင်းဦးလေးပြီလို့ရှိရင်အယောင်းသွားတာပါကွာလာလာလာသွားသွားမယ်လာသွားသွားကွာကွာဟဲ့ကွာနော်မလေးဟဲ့ကူကိုဒါနရဲ့ဒီပုံစံလေးအမေမြင်စင်ကြည့်လို့အမေစစ်ခေါ်သွားမလို့မင်းလေးဟာဟိုနေမင်းနဲ့နောက်မှတွေ့လို့ရတယ်ဦးလေးလည်းရင်ထွက်လိုက်လေပြီးခဲ့ဆိုနေရင်တွေ့တယ်လာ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 ကိုဒါနရဲ့လေချမ်းသာလာတာအမေသိပါလားအယောင်းသွားတာပါကိုဒါနရဲ့ဘာမှမလုပ်အမေနဲ့ရင်ပြေးတွေ့မှာအာအေးငါတိပြီငါတိပြီအဲ့ဒါငါဦးလေးကိုခေါ်ပြီးနေလို့ရလိုက်လာခဲ့ပြီငါဦးလေးတော့ခေါ်လာပါတော့အေးရတော့လာခဲ့တာပြေးပြေးကြည့်လာပြီလာပါပါလာဖဲ့ကဒီခုမှဘယ်ပြန်လာလဲငါ့ရင်ကနေခုရတော့သားဟွလူကြည့်တော့ရှော့နဲ့မိုးနဲ့ငါသမီးမာတော့လေနှင်းကြောင့်မျက်ရည်နဲ့မျက်ခွက်လဲဟဲ့အမေကလည်းကိုဒါနာအဲ့လိုမပြောပါနဲ့ကိုဒါနာလေမြို့မှာအရိုက်ခံရလို့ရမေးရဲ့အေးအရိုက်ခံအောင်နေမှာကောက်အသက်ပါခံရမှာအမေကိုဒါနာလေကန်ဆိုးလို့ရိုက်ခံပြီမဲ့ကန်ကောင်းကျင်တော့လေမြို့ကတထေးမကြီးကကိုဒါနာကိုအမွေစားမွေခံတားဖြစ်မွေစားလိုက်တာတဲ့အမေရဲ့ဟုတ်တယ်ဗျအဲ့တထေးမကြီးတုံတုံတောင်တထေးမကြီးမဟုတ်ဘူးနော်ကြီးကြီးတောက်ကိုချမ်းသာတာအခုတော့သူ့ရောပြန်လာနေတာမဟုတ်ဘူးဒီရက်နေ့နေပြီးပြန်သွားမှာဗျဟင်ဒါဆိုရင်ငါသမီးကိုထားပြီးပြန်သွားအောင်မှာပေါ့ဟိုဒါလည်းဟိုအချိန်နေရပါခင်ဗျာဘာအချိန်နေရလဲဒါဆိုရင်ငါသမီးကိုတင်နောက်မဲ့ကိစ္စဘယ်နဲ့လုပ်မှာလဲနေပါဦးငါရှာခိုင်းထားတဲ့ငွေတွေရောပါရဲ့ပါပါတယ်ဗျာပါပါတယ်ဟိုမဘိုးနေနဲ့၁၀သိန်းတောင်ထည့်ပေးလိုက်တာလက်ဝတ်လက်စားလည်းပါသေးတယ်ဗျာ၁၀သိန်းတောင်လက်ဝတ်လက်စားပါတယ်ဘယ်မှာလဲပြပါအောင်ဟဲ့နေရရှိရစေလားဟိုဟိုစစ်ပါဗျာဟိုငွေငွေလေးနဲ့ရောထားတယ်ဟုတ်ပါပြီကြည့်ရအောင်ဟာမဟဲ့ကတတလုံးကျွေးတော့ငါကကျွေးထားတယ်ရွှေစငွေစလေးရလာတော့မတော်သေးတဲ့ရောက်ခမလာပူစော်ပတာဟဟလားဟမ်ဓမ္မမင်းမှတ်ထားဘူးကမင်းဒီအိမ်ကထွက်သွားတဲ့ကနေပြီးတော့သူဒွတ်ဒွတ်ပြောနေတဲ့စကားကသူ့သမီးနဲ့မင်းကိုမပေးစားနိုင်ပါဘူးတဲ့နော်မှတ်ထားอ๋อရှင်อ่ะแหละลิสกาโหอถนาตอกเลยเปียไอ้ตรงอ่ะจม้าสึกตุลุเปียวมิดาบะရှင်อ๋อဟုတ်ပါတယ်อูลิเยฐานะဥษาอ่ะแหละဖြူนุဥษาบ่ဖြူนุဥษาอ่ะแหละฐานะဥษาပဲမဟုတ်ဘူးล่ะเออแม่อ่ะชุบๆๆดิแกๆอ่ะอะดุเลยไอ้หมอตัดจักมั้ยดิยะคีบั้นล่ะเฮ้ๆไม่อยู่อ่ะเสบ่เนี่ยไอ้หมาเนรู้ไม่อยากกูเลยถ้าสู้ฉันก็เบยมาเนี่ยมาฮะอ้ายโยบยาตะแต่ลงนี่ล่ะงาไอ้หมาเลี้ยมีอ่ะอ๋อกูมาเบยเนี่ยมาไม่ติดอูเด้ไอ้ปะมาไล่แค่ให้ก่อนขอไปมั้ยလာကိုပြန်ရမှာပေါ့လာလေးပါဟောလာနေနော်အတော်ကြီးထားလိုက်လာဟာဒါနာမင်းအခုလိုကြာတော့လေတီလာမှာတီလာအစ်စ်ပါပဲ
ဒီတိုင်းသာဆိုတော့ငါတို့ချန်စီအောင်မြင်ပြီကွာနားလို့ဘာကြီးချန်စီထားတာလဲပြီးတော့အဲ့တီလာဆိုတဲ့သူကဘာလို့လဲတီလာဆိုတာအထင်းမှကြောက်တယ်ညီးကွာကျုပ်သဘောပေါက်ပြီခင်ဗျားတို့ကကျုပ်ကိုအဲ့ဖွာကြီးရဲ့မီးအောင်ဆောင်ပြီးအဲ့မှာသွားနေရမယ်ဆိုတဲ့ဘောလားဟုတ်တယ်အဲ့တထင်းမှကြီးမှာတီလာဆိုတဲ့မီးတယောက်ပဲရှိသူ့အရန်ချစ်တယ်အရန်လည်းယုံကြည်တယ်အမွေတွေအားလုံးကိုလည်းတီလာတယောက်ထဲကိုပေးမယ်လို့ပြောတယ်ကွာခင်ဗျားတို့ကကျုပ်ကိုဒေါအောင်ဆောင်နဲ့ကြီးလောက်ခိုင်းနေရပဲမတော်လို့များအဲ့ဒီအတောင်လေးကျွတ်သွားကျုပ်အရှက်ခွဲမှာနော်အဲ့အဲ့တဲ့ဆိုတာဖမ်းရင်ဖမ်းခံအောင်ပါစဉ်းစားအောင်ကွာဒီခွင့်ရေးဆိုတာလीမကန်အောင်လို့လို့သာရတာဟုတ်တယ်မစ်တီလာနဲ့တူတာကအရန်ကန်ကောင်းတာပြီးတော့မရွာမှာမင်္ဂလာဆောင်အောင်မှာမဟုတ်လားတို့စီစဉ်နေတာအောင်မြင်သွားမျိုးတိန်တရားဟာကျုပ်အဲ့ပစံလည်းမလို့ချင်ပါဘူးဗျာအာသူများပစ္စည်းကိုမသိအောင်ယူတာဆိုတော့အခိုးတာပဲဗျာအဆရာတို့ဖះအဲ့လိုမျိုးဆုံးမှောက်ဘူးလေသူများပစ္စည်းကိုမခိုးပါဘူးလေဟာဒါခိုးတာမဟုတ်ပါဘူးကွာကိုဖွားစီရအမွေပစ္စည်းကိုကန်ကောင်းလို့ရရလို့ပဲသဘောထားလိုက်ပါပြီးတော့တကိစ္စဘယ်သူမှသိတာမဟုတ်ပါဘူးဟိုအဲ့ဒီတထေသာတီလာဆိုတဲ့လူပြန်ရောက်လာရောဘယ်လိုလုပ်ကြမလဲဟာဒီကောင်ထက်တွေ့မနေပါနဲ့ကွာဒီကောင်ရေမွေပါဘယ်တော့မှလည်းပြန်လာမှာမဟုတ်နေပါဦးဗျာဟိုအဲ့ဒီတထေသာဘာဖြစ်လို့အရင်ထွက်ပြီးသွားအေးဒီเจ้าတွေကိုငင်းတီအောင်ပြောပြရမယ်ဆိုအဲ့ဒီမှာငါဆရာကိုတိုးမောင်ဆိုတာရှိအထင်းမှရေတမက်ပေါ့ဒီလူဟာလူရှုပ်လူဝေလူလိန်လူကောက်တယောက်ပဲတနေ့မှာအထင်းမှရေတမက်တွေလူဘုံလေးကိုလည်းတွေ့ရောငါဆရာကိုတိုးမောင်တိုက်တူးတော့တာဒါပေမဲ့သူ့ရဲ့မှန်းချက်ကိုဖြစ်အထင်းမှကြီးကလည်းအမွေဒီအားလုံးကိုစုပ်ကင်ထားပြီဘယ်သူမှမပြေးဘူးကန်ဆိုးကျင်တော့သူတို့ကသားသမီးချင်တာမထွန်းကားတော့အဲ့တထင်းမကြီးအမွေဒီအားလုံးကိုသူ့ရဲ့တူးသီးသောမိဖြစ်တဲ့တီလာကိုပေးမယ်လို့လည်းကြေညာလိုက်တော့အဲ့တော့ငါဆက်ကိုတိုးမောင်ကတီလာလေးပေါ့အောက်ကျန်တော့တာဒီကိစ္စကိုတီလာလေးပြီးထွက်ပြေးသွားတာဖြစ်မှာပေါ့ဟုတ်ပါပြီဟိုကျုပ်ကအဲ့ရင်သွားနေရောဟိုအဲ့ရင်လူကြီးကြောင့်ကျုပ်တောင်းမှာမသိဘူးအဘလို့လို့အဲ့တည်းမပူပါနဲ့ပေါ့အဲ့ဒီအိမ်မှာရှိနေတဲ့လူတွေဓာတ်ပုံတစ်ကွာအဲ့လူတွေရဲ့အမှုအချက်စရိုက်ဘယ်လိုပြောဘယ်လိုဆိုရမလဲဆိုတာအဆင်မင်းကဦးမချီကားချင်အကောင့်တင်ပေးလိုက်ပြီပြီးတော့အဲ့ဒီအိမ်မှာဇာတ်လမ်းရှိတယ်ဘာမှဆိုရင်အော်ဟဲ့အောင်တိလာนี่แหละกว่าเบรีตั้วนี่บาริลงนี่ล่ะโหฮะโหอเปลี่ยนตั้วมาซะรู้สินะกว่าเตยดีพี่โนเนบาเปียวสู่พี่ตั้วบาล่ะนี่บ่าวอะกูว่าไม่อยากเปลี่ยนล่ะชั่วว่าจะเบียเปลี่ยนล่ะขะมะปูบาบาโหลดิบาขะมะดีเนี่ยฉันซอกมาลีตะละวันหมดล่ะไอ้တော့กูอลุกูโลกูเจ้ากูติเนาะแล้วต่อคาจุกกูไอ้หลุเลดามาเนี่ยเปียวให้ป้ายไอ้ขันฮะฮะนี่บ่าวโหเมียง้าโหไอ้หลุเบรงอ่ะเปลี่ยนเปียวปูโหลอะกูบอกเลยเปียฮะပြောနေကြာနေလေးတံမမနဲ့နောက်တစ်ခါအဲ့တည်းဆုံးမှာဟွန်းအောင်မပိကမင်းရအိမ်ပြန်လာစောက်ကြွကြွနေလာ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 တော့လာတော့လာတော့မင်းဘယ်ရနေပါလေးတိုက်ပြန်လာဒီမှာမင်းရမင်းနေကြံနေသေးကြံနေအကြောင်းမဟုတ်ဘူးငါတို့တော့ကြွကြွတာပါမင်းလာနေကဲလေးတံမအောင်မောင်ခန့်နေပြန်ပြောင်းချောပြန်မဲ့ချောလိုက်ခန်းဒီမှာကျောလာကျောရေသွားတာဘာလို့လို့ဘလို့နေခဲ့ပါလဲစိုက်တော်ပါကွာငါမင်းရဲ့အုတ်ထင်းသူဦးလေးလေဘာဦးလေးလဲကျောတော်လေးကိုရရနေမှာခမရောက်ကျောပါဦးလေးတော်ရမှာလားဟမ်အော်မမင်းရအဲ့လိုငါ့ကိုဘာသာပြန်ခံပြောလဲဟမ်ဟာမင်းကထွက်ရအောင်ဟာဟာဟာခမရောက်ကျောအသေးကြီးလို့နော်ဟမ်နောက်တစ်ခါကျောကအဲ့လိုဆက်ဆက်နေတဲ့ပို့ထိုးရမှာဦးလေးရဲ့မင်းဘယ်လိုလုပ်ရလဲအဖလိုလိုရပါလေဒီလိုလိုမျိုးကဒီလိုလုံးမတန်တာကဲဒီခါတော့မှားထားမယ်နောက်နေ့ရစပြီးကျုပ်ကိုဒီချိုးမျိုးဆက်ဆံခင်ဗျခေါင်းနဲ့အရင်ကနေစင်းရမယ်ဟုတ်ကဲ့ဟုတ်ဟုတ်အမေလိုက်တာပါကျုပ်ဘိုက်ထားလာခင်ဗျလာကြည့တိလာဒီမွားချိုးပြတော်တော်ရပါလားနော်ငါဘာဖြစ်နေလို့လဲကွာအော်ဘာဖြစ်ရမှာလဲမျိုးမမိမရမှာဆိုလို့တော့လာကမှာ
တော့မှအိမ်အောင်ကြမယ်ကရင်စိုက်နေတယ်။အဲကြွားသူပြမစိုးဘူးနော်။မင်းသဘောမကျဘူး။ဟေးမင်းလည်းကွာငါဘလို့ကျင့်လို့ရမှာလဲ။ဟိုမှာသူ့မှာဟိုစိုက်နေသူရှိရလေကွာ။ဟောဒုသနာတော်ဖြစ်အောင်မလုပ်ပါနဲ့။မင်းကဒုသနာတော်ဆိုရဲ့အထိပဲကောင်းကောင်းသိလို့လား။ဒုသနာတော်ဆိုတာဒုတိယလင်းစီတေသောခါတိုင်းနဲ့ပြီးရင်သောတာပန်တည်ဤတဲ့။မင်းလည်းကွာဒီချိန်မှာဘာကြီးပောက်ကဲရှောက်နှောက်နေရလဲ။အေးစိနေသမှာကွာ။ဒီမှာတီလာဆိုတဲ့ငါးပါးတီလာကိုခါပဲပဲဆိုလို့မြင်အောင်နေတဲ့ကောင်ပါကွာ။မင်းကမင်းဘလောက်မြင်းမြဲလीဟိုဘက်အတင်းဆွဲလာလို့လို့ဟာသူကသူဘလူပဲဖြစ်ဖြစ်ကွာငါတော့တနေ့တလောက်ရှောင်းအောင်ပါပဲအခုတော့နေရထိုင်တာတော်တော်ကြက်နေပြီကွာကိုကြီးဟောဗျာမင်းရဲ့မနှောပြူတဲ့တောသူတွေလာပါပြီဗျာလာပါပြီအကိုဖြူနုဟိုမင်းလည်းလာလေအကိုစီဝဲလာလာလေဝမ်းသာစရာစကားပြောမလို့ဘာများလဲဖြူနုရဲ့အမေကလေအကိုနဲ့ဖြူနုနဲ့တဘောတူလိုက်ပြီလीအမေစိတ်မပြောင်းခင်အမြန်လာတော့မှလာရင်ဦးလေးဦးလေးရောဦးလေးခေါ်လေဦးလေးခေါ်ပြီးလိုက်တောင်းလေအခုဦးလေးကအိမ်မှာမရှိဘူးရှင်ဦးလေးဘယ်သွားရလဲဒီနေ့ဥပုံလေးဆိုတော့ခွင်းနောက်သွားပြီးဥပုံသွားဆောင်တယ်ကြည့်ပါရှင်ရေဟိုဒီကိစ္စမျိုးဆိုတာရက်ကောင်းမြတ်ရွေးရနေတယ်ဟုတ်အဲ့လောက်ကြာနေလို့ရှင်အမေစိတ်ပြောင်းသွားမှာပေါ့ဟောအခုချက်ချင်းငငကြီးရောဒေါ်လေးကလည်းစိတ်ပြောင်းမှမထင်ပါဘူးအမေရဲ့စိတ်ကိုဖြူနုတိတယ်အကိုကလည်းလိုက်တောင်းမှာဆိုနော်ရှင်ရေမင်္ဂလာကိစ္စအားဆိုတာဟိုတသက်တာအတွက်လေဖြူနေတယ်ဥလိပြန်လာလို့ရှိရင်တေချာရက်ရွေးပြီးတော့လာတောင်းလိုက်မယ်နော်အကူကလေမြို့ကပြန်လာပြီးမှမြို့သူချောချောလှလှလေးမြင်ပြီးဟောဒီကတောသူဖြူနုကိုစိတ်ဝင်စားတော့ဘောဟိုအဲ့လိုမဟုတ်ပါဘူးဖြူနုရယ်ဟိုဒါကဟိုတဘွားလုံးစာလေးဖြူနုရယ်ဟိုချက်ချင်းလင်ငင်ကြီးစိတ်လက်မှာမလုပ်လိုက်လို့ရှိရင်အမားပါသွားဖြူနုတော့မကောင်းလို့ပါနော်ဖြူနုအဲ့ဆိုလေပြီးရောဖြူနုသွားတော့ဘယ်ကဲဟိုဘက်ကတော့တင်းဆွဲနေမင်းမလို့လို့ဘာဖြစ်ဖြစ်တော့ဘယ်လိုချက်ပြီးစင်ချင်တော့မာကျော်ဘယ်မင်းကလေးမှလက်ပြန်မလွင့်ဘူးသိချာနော်ဆက်ကြလိမ့်မယ်ကြည့်ဆောင်ဘောရဟောပါသိဆုံးပါအင်းရပါจ้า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 ဆိုတာအမီရောက်ကြပေါ့ဟေးမွေးထားတဲ့သားနဲ့တပြေလည်းပြောင်းမြန်အာမင်းမကြီးမင်းရဲ့ယောက်ျားယူသူကပြောင်းအဲ့ဒါတီတီကျွန်တော်စော်ကြည့်ရင်တော့ပြရစေလားစေးပေါ်ဖို့ပစ္စည်းတစ်ခုမင်းတို့ရှိတာပေးရယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိန်းမမိန်းမချင်းတော့ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သိပြီကမတ်ဘယ်ရောက်ဟမ်ဒါနာဘယ်ရောက်လာလို့ဟိုဒါနာသီလဘာဝနာဟိုရင်ထဲမှာအမြဲရှိပြီမဲ့ဟိုလာထိလို့ရှိရင်တော့ဟိုမခံတတ်ဘူးဆိုတာကိုပြတာပါခုဒီကအရင်ထွက်ပြီးပြောက်သွားတယ်ကအခုကိုပြန်လာတော့အချိုးတွေပြောင်းနေတယ်လို့လေးလေးကပြောတယ်အဲ့ဒါကမေရီကမယုံအခုတွေ့မှာတော်တော်ပြောင်းနေနေရပဲဒါတော့မေရီဟိုတိခံလို့ရှိရင်အနိုင်ကျင့်တယ်ဆိုတာပေါ်တယ်မို့လားဒါကြောင့်မလို့ပြောင်းလဲပြစ်လိုက်တာဟောဒါနဲ့မေရီเออล่ะกิซาอ๋อยกชินตัวจริงเลยซีรีส์บาร์นี่เวมล่ะลูกอ๋อก็น่ะเวล่ะต้องมาดิมาตั้วแล้วบาอูคู่เหรอบ่ไม่รู้หรอกคุณนี่น่ะจ้างได้เนี่ยซะรอจ้างได้แต่มาเมนูของมาจ้างได้ชิดดีปานนี่มาเมนูตัดไปไอ้เกือบบ้าอูกว่าเนี่ยกว่าเล็กขุซอ2เฟตติมามีดาบาโหเมยเบ็ดก็ไม่ไปจุบก็ไม่เปียงเลยบาอูだแม้เมยเบ็ดก็เปียงเลยเราไม่รู้ดาเฮ้ยโดดๆๆเมยเปลี่ยนได้มั้ยเนาะก็ได้ชีวิตจะต้องมีสิ่งกึดกว่าดีกว่าอ่ะจ้าเว้ยผมมาด่าท่านผมมาชนะฮะชนะเอามาเมียง่าเอาลาวิเหลิมมาปะเนี่ยเมียงလိမ်မှာပြနေလို့မင်းငါရဲ့ချိန်စာဘာလွတ်တော့
ကျွန်တော်လည်းဘာရန်ညွှန်ပြပါသားရှိဟာဒါနာမင်းယူရောက်ဆောင်နေလေမင်းဟာငါနှလုံးသားရဲ့အချီးမာဆုံးစူးရောက်ခဲ့ဒီမှာခွေးလူနင်းကလေခွေးမတောက်တဲ့အရေးတွေတောက်ပြီးတော့လာရစ်မနေနဲ့ဖြူနုရေငါဒီခွေးမတောက်တဲ့အရေးတောက်နေရင်နင်းကြောင်ငါနဲ့ဘာဆိုင်လို့လဲဟာဆိုင်နေငါနဲ့ကိုချစ်နေရတဲ့လူဒီလောကမှာဒီကောင်နဲ့ငါတယောက်မရှိမှအေးနင်းကဒါနာကိုလာဆရဲတယ်ပေါ့နင်းတုတ်သားလေအဲ့လိုလေးပဲထိရထိကြည့်လိုက်စမ်းပါနင်းကငါဒီကောင်ကိုမထိရဘူးတင်တယ်ဟုတ်လားနင်းရှိမှငါဒီကောင်ကိုထိပြတယ်ဟောဟဲ့လို့ပြတ်လို့နော်နေငါထိုးပါမယ်ကွာအဲ့တန်းမလာဘူးလားဟဲ့မလာဘူးလားဟာဘယ်လိုလဲမလာဘူးပြောင်းနေတော့ခဏမလုပ်နဲ့နော်နေရနေကောင်ကိုထီရောနားတော့ဟုတ်လားဟုတ်တယ်နားတယ်ငါနဲ့ဒါနာနဲ့မကြခင်မှာလက်ထပ်တော့မှာနေမှာပြောနေတော့ပြောလို့မှမရငါနေဖိတ်စီသွားတိုင်းမှာနော်ဟေးဘုကောင်ဒါနာမင်းကပြုံလို့ရှိမှမလို့ဟန်ဆောင်ကောင်းတယ်ဟုတ်လားဟေးမင်းကကြောင့်ဒီနေ့ကောင်းကောင်းတည်ရမယ်ရောနေကြက်ကြက်တည်ရနေတော့ပါတော့လည်းပြောနေလေเล่นน่ะครับฟันนี่ก็เลยเหรอนี่ก็มาได้นี่นี่เลยเปลี่ยนยอมอยู่สุดเลยอะพ่อก็ลาจุเหมือนกันนะบะผิดหลุดลาไม่จุละโอ้ดีโหพ่ออะกูรอเจ้ากดเทมมาดิตะคู้ตัวเป็ดนี่ย้ายเลยถ้าเจ้าหนูไอ้ยงจมูกด้วยกูมีเลี่ยนหนีแกล่ะโหได้แม้โหงมูเนี่ยดอลีโดเมยโดอจุลุไล่ไปเลยพ่อนี่เลี่ยนยอมนี่ดิสุกระเดะอะพ่อตุ้ยจินเนี่ยအမီလေးလည်းတွေ့ကျင်တာပါပဲအဖွားရဲ့အဖွားကိုလေညတိုင်းအိပ်ရဝင်ငန်းနေတဲ့အောင်လေဟိုအကျမ်းမပါချမ်းသာပါစေဆူတောင်းမိမှအိပ်တာမနေငါနေရစကားပြောတတ်လာလိုက်တာတော့မနေအဖွားကြီး तू ကလေစကားပြောလို့မဟုတ်လွတ်လည်ရန်ထွက်လာတယ်အပြင်ထွက်ပြီးပြန်လာတော့ကလေဘသူဆက်ပါလိမ့်တင်လာလည်းမသိပါဘူးအဲ့တော့ကျင်ဖို့ပါဦးမေးရဲ့ဟောအဖွားဟိုအဖွားလည်းပြန်မလာပါဘောဟိုအဖွားအခန်းမှာအေးစေးနားအောင်နော်ဟိုအဖွားခန်းကိုလေပြီးသက်ချင်းလုပ်လာတယ်တရားကိုငါမှလာโอ้เอมิลี่ยีลี่เนี่ยเอซีสึกาပြောခြင်းလို့တမီးတို့နေခဲ့ကြเนาะဟုတ်ကဲ့ပါမာတော့ไอ้กองเน็ดๆที่มันไม่ตื่นหรอกติล่ะเบ้กองเบ้กองပြောล่ะเลยเบ้กองชื่ออ่ะมาเลยวินดูวินดูติล่ะบ่โหสิด่าก็ตู้เสียตาตู้มิตาสู้ตัวโหตู้อ่ะชื่อไม่รู้ติงาผิดเลยล่ะดิခုပဲကြည်ပါလားသူ့ဘောသွားကြူလာတော့မှသူ့ကိုယ်လည်းမကြူပဲလေကျမတို့ကြူခန်းလိုက်တာလေအေးအဖဟိုအေးစစ်စစ်အားယူနော်အင်းကြီးလေးပြပါအဖသွားခိုင်းနေရောသွားပြီလားပြအဖသွားခိုင်းနေပါလေအော်သွားပြီဘာသွားပြီအဖချရတယ်တွေ့တယ်အဲတွေ့ခဲ့တယ်တွေ့ခဲ့တယ်ဒါလို့ရှိရလေဘွာဟိုကူတွေ့ကြရင်ဟိုသူတို့ခေါ်မယ်ဆိုတော့ဘယ်ဖြစ်မလဲဟိုသူတို့ဘာရုပ်တယ်ဘာညာဆိုတော့နည်းနည်းစုံစမ်းအောင်မယ်လေဘွာဟုတ်တယ်မလားအဲ့ဒါလည်းဟုတ်တာပဲအဲ့ဒီကောင်ကအခုရပိုင်းတွေ့အများကြီးပြောင်းလဲနေတယ်ငါဆွဲကောင်ဘာမှမပြောင်းလဲဘူးနေမက်ကြည့်လေဟိုတော့ဆိုရင်ရန်ညိုးနဲ့ပြန်ထိုးနေတာငါဆိုရင်လေမော်ပြီးတော့ကြည့်နေတာမဟုတ်ဘူးအခုများတော့ကွာဟောလေးလေးရလေလောကတဘာဝကိုကဖီလုံးရင်ကြွားထီလုံးရင်ချားတဲ့ဟိုလေးလေးကသူ့ကိုဖိနှိပ်တာနေများတော့သူလည်းမခံနိုင်လဲဆုံးထားကြွားလာနေမှာပေါ့။ तू ကလွန်လွန်ကကြွပါလေဟာအခုလည်းကြည့်တော့ပါအဖွားယူလေးကပ်ပြီးဘာလဲချွဲနေအောင်စီ။အမလေးကပ်ပြီးချွဲစရာမလိုပါဘူးရှင်။အဘေကလေသူ့မျိုးကိုခုတစ်ရက်ပိုင်းအတွင်းမှာအမူလွှဲပေးမယ်တဲ့။ဟမ်။အမူလေးလွှဲပေးတော့မယ်။ဟုတ်တယ်လေကောင်းမှမပြောလာတာ။ तू ကအသက်ကြီးပြီးအေးစစ်စစ်နေချင်တယ်တဲ့။ရှိသမျှအမူလေးကိုသူ့မျိုးကိုကုန်လွှဲပေးမယ်တဲ့လေ။အဲ့တော့ဘယ်တော့မှမရဘူးဘာဘာမှမရတော့ဘူးဘောရှင်ဒါကတော့အမေတစ်ခါတော့ပေါ့ဟိုကျမတို့အရင်ကတည်းကဒီကနေ့ကဘေးနဲ့ပြန်လာအောင်အဆင်ပြေရ
အဲ့ဒီကကြိုးကြောင်ဥတို့မောင်လေးလေထိုးတော့မဖြစ်နဲ့ဟိုးကြောင်လေးကိုပို့ထားလိုက်ပြီဟဲ့ဘာမှမပူနေတော့နော်အော်ဟိုအဖပြင်မလာပြီဟိုမီလီတန်မြိုင်လေးတော့ဖြောပေးမယ်နော်ဟဲ့ဆာနီဘာလို့ဆရာဆရာဥတုံးမောင်ရောက်နေဟာဟုတ်လားဟဲ့ငါမရှိလို့ပြောရနော်အာကျွန်တော်ရှိတယ်လို့ပြောဦးပါကြီးအာဒုက္ခပါပဲကွာမင်းတော်တော်သုံးမကြတဲ့ကောင်ပဲဘာဖြစ်လို့လဲဆရာဘာဖြစ်ရမှာတော့ငါသူ့ချိုးတွေပေးရမှာလေကွာကွာအဲ့တော့ပြန်ဆရာရဲ့ဟိုအရင်တော့လိုပဲဟိုချိုးတွေကြီးပဲလှုပ်လိုက်ပေါ့ဒုက္ခပဲကွာအေးလေအဲ့လိုပဲလှုပ်ရတော့မှာပဲလာတွားမလားကျွန်တော်ခုနကပါဆရာကြော်ထမှာပါတယ်ကျွန်တော်တကယ်အဆင်မပြေလို့ပါဆရာမင်းအဆင်ပြေတာနည်းနည်းကွာငါအဆင်ပြေတာအများကြီးဆရာအဆင်မပြေတာဆင်ပင်ကျွဲလောက်ပဲရှိပါတယ်ဆရာကျွန်တော်အဆင်မပြေတာမှာစိတ်ပင်တော့ခွေးလောက်ပဲရှိပါတော့ဟဲ့ဟောမင်းဘာပြောနေရလဲဆရာကျွေးလေးဆက်ဖို့ပြောနေရလဲဟာအဲ့ဒါကြီးအသေးဘွဲပါကွာအခုငါလာရဲ့ကိစ္စအကြီးအကြီးဘာကိစ္စလဲဆရာဒီလိုပါဟုတ်ရောက်ခမနဖို့တိုက်တွန်းမဲ့ကိစ္စဗျာဟုတ်တယ်ကိုကောင်တိရတဲ့ငါတို့အပီချလို့ငါတို့ဒီလာရဖြစ်တော့ပြီပြီးတော့အဖွားကြီးရတဲ့ဒီရပိုင်းတွင်မှာအဲ့ကောင်တိရကိုအမူကြီးတွဲပြင်းရတဲ့ဘောရှိနေကွာအဲ့တော့မထူတော့ဘူးကွာငါတို့အကြံကိုခလုံးစားချက်ဆိုလို့တို့တွေပေါပြီးတော့အဖွားကြီးပစ္စည်းတွေအလိုချစီမှာဖြစ်တော့မယ်ကွာဖြစ်မှာမဆရာဘောရကျွန်တော်ရုပ်တွေမှတ်မိတယ်ဟာဟဲ့ကောင်မင်းဆရာကအဲ့တော့တုံမလားကွာငါတို့ကိုယ်တိုင်လုပ်မလားမင်းတော့ခိုးစဖားလေးရေးလို့အဲ့အကောင်ကြီးတို့ပတ်သမိခိုင်းပါတော့ရေးကြည့်လားဘုကောင်တိလာကိုအပီချတဲ့လေကောင်ခေါ်တော့တော်ကြဖုတ်မြတ်ဓမ္မဆုံးဖြစ်ပြီးတော့ငါတို့အားလုံးအထက်ရောက်သွားမယ်ကွာဒီကိစ္စတော့ဘူပါနဲ့ဆရာဆရာတော့ပဲဆံအကြံထိုးပါနဲ့အဲ့ဒါတော့လေမြို့ကအကုန်ကြည့်တယ်ဓာတ်တွေ့တာပေါ့ကွာသေချာလို့ဒီကိစ္စကငါတို့ရဲ့နောက်ဆုံးခွင့်ရေးပဲကွာဟုတ်ကဲ့ပါဆရာကဲကဲကဲအဲ့တော့ဒီဒီမိုက်တော့အားလုံးအဆင်ပြေပြီးတော့လုပ်ရအောင်ဆရာဆရာကျွန်တော်ဘယ်လိုလုပ်ရလဲပါရှင်မင်းရင်ဖြစ်မဲ့လူဆိုတော့ဖုတ်သွင်းရထားရတယ်အလိုလိုစိုက်လာတာပေါ့ဆရာဆရာဘာပြောနေကျွန်တော်တလုံးမှနားမလဲတော့ဟိုဆရာရင်ကိုလေဖုတ်သွင်းရထားမပြောနဲ့စိုက်ကားတော့လားမပြောဘူးဟဲ့ဇာနေမင်းအဲ့ဒါကြောင့်မငါတစ်ပဲ့ဖြစ်နေတာစံဥအကြံထိုးတယ်ဆိုတာမင်းမကြခင်သိစီရမယ်ကဲတော်တော်တီလာအိမ်ကိုသွားဒါနာကိုအတာမလာခဲ့ဆရာဟာသွားစမ်းပါကွာငါပြောတဲ့အတိုင်းလုပ်စမ်းပါမင်းဆရာမကြခင်တားရွှေဦးထမ်းလာခဲ့ခင်စိုက်ပြီဆိုတာမင်းမြင်ရမှာတော်တော်တော်ရောက်သွားတော့ခင်ဗျာပြောဖို့ဆိုရင်ဟိုကျုပ်ကဖားစရိမ်ကိုပြန်ပြီးတော့လက်လိုက်ပြရမှာ No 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 ငါအဲ့လိုရုံမှာရက်စတဲ့လို့ဒီလိုမခိုင်းပါဘူးဒါဆိုကျုပ်ကဘာလုပ်ပြရဘာလုပ်ရမှာလဲလာတိုက်တဲ့ဓမြတွေဆရာပစ္စည်းကိုမင်းရအောင်ပြန်ပြီးငါစီပြီးရင်မင်းကငါဝေစုပြန်ပေးလိုက်เออนอกตะคู่ชื่อดามิ้นดีไอ้มาลงมาไม่ดีก้องไล่ได้จ้ะเสี่ยเฮ้ตะแช่กู3 4แช่กูเป็ดตัวอ่ะมิ้นเสี่ยซันอูอาจารย์ทูเลยสุดเนี่ยกูติบีหมดงาบอกได้อีซีซั่นท้ายตาออมเย็นมั้ยสุดงาตะเบ็ดนี่แหละอเป็ดตัวพวกกองตีละบ่เลยอเป็ดนี่ป่นจ้ะกระจูกระจองกูโตหมองอีเนี่ยยูจองจองเพียงาโหแล้วชวยบ่ซันมิ้นแล้วหัวเปลี่ยนพี่แล้วมิ้นฉิดตูลีเนี่ยชวยเลยต้วยพี่แล้วฉิปวยဝင်ไล่บ่กว่าดาวก็แม้จี้อย่างส่องน่ะล่ะจี้อ่ะแม้ดาวส่องน่ะล่ะตอซินซาจัดเนี่ยกว่าเสี่ยเยโหเบดี้สันในสภาที่เราไม่ပြောบาเนี่ยนโกกระเดะมาเราก็เลด้านออนน่ะหมูเราတွေခေါင်းชုံมาจောက်လို့ဇပင်းတော့ရှည်ထားတာမဟုတ်ဘူးဘလူ့ကိုတက်ကမလဲဘလူ့ကိုထက်ကမလဲအဲ့ဒါတော့ရတယ်ဗျာဘသူရှိရမလဲกว่าဟိုကောင်ဒါနဗောအဲ့ခေါင်းကလုံးဝမတင်កောက်กว่าဘာမတင်កောက်เสียရှိလို့လဲเสี่ยเยဘာမတင်កောက်ရမှာလဲกว่าဒီခေါင်းမျိုးอ่ะပြန်လာมาရွှေနဲ့ငွေနဲ့จี้နဲ့ဖြစ်လာငါအဲ့တော့မတင်တာဟောဒါတော့ဆရာရေ तू ကမြို့ကိုသွားတာ ው မြို့ဆိုတဲ့အရာလဲဆရာသိတဲ့အတိုင်းပဲဟိုမားကဟိုအမြင်ကျယ်တယ်လေအပေါင်းတင်ပေါ်တယ်လေအလောက်ကန်လဲပေါ်တယ်ဟောကျွန်တော်ထင်ပြောရရင်အဲ့ဒီကောင်ကလေဒူးစရိုက်လုပ်ငန်းတွေလုပ်ပြီးတော့ပတ်စံရခဲ့တာလားမသိဘူးနော်အေးမင်းပြောတဲ့အတိုင်းပဲထားပါတော့ဒါမှဒီကောင်မြို့ကပြန်လာရင်မှအနေထိုင်ပြုမှုပြောဆိုရစကြောက်တတ်တာပါစပြောင်းလဲလာတာအဲ့ဒါပါကြောင်းဟိုဒါကဒီလိုရှိတယ်ဆရာရေ
လူဆိုတာအရာရာကိုတောင်းလဲစေတတ်တယ်တဲ့ဟွန်း तू သွားနေတာလေရန်ကုန်မြို့လေရန်ကုန်မြို့ကလည်းအရာရာကိုတောင်းလဲတယ်သူလိန်မာပြီးတောင်းလဲရင်လည်းတောင်းလဲလာမှာပေါ့ဟုတ်တယ်ဆရာအဲ့ဒါကောင်းတယ်ဟိုဒီကောင်လိန်မာကြီးတရှိတော့ကျွန်တော်တို့အထူးကြိတ်ခံတတ်တာပါခွေးမာသာဒီမယောင်လူအထိုးခံလို့နာတာတဲ့နှလုံးသားကိုထိုးတာပိုနာတယ်ကွာပိုနာတယ်အချိန်အဆဒီကောင်ကိုဖြူနှုတ်မရကြည့်လို့ရတာမဟုတ်ဘူးမျိုးကပြန်လာပြီးငွေစားကျေးစားလေးတွေပါလာမှဖြူနှုတ်မရဒီကောင်ဖြူနှုတ်နဲ့သဘောတူနေတာကွာဟုတ်ဆရာဘာဖြစ်နေတာလဲဟေးငါဖြစ်နေတာငါဖြူနှုတ်အရယူခြင်းတယ်ဟောအဲ့ဒါတော့လွယ်ပါတယ်ဆရာရဲ့အဓိကဆရာတက်သည့်ရှိဖို့ပဲလို့လေဟောင်းနေကြောမွေးလူဆိုတဲ့ကောင်တက်သည့်ကိုမွေးယူစရာမဟုတ်ဘူးကွာမွေးကြတဲ့တက်သည့်ကောင်းပြီသားเฮ้ถุนูย้าบ่ด้วยปู่นูก็ด้วยแค่แค่ไปงาไม่อยากอยากอยู่มาถ้าได้ถุนูก็ควายนี่มาชื่อได้หาเนี่ยกูเว้ยล่ะกูไม่จู้กูมากูมาโจ้ซ้อนแล้วเนาะคราวกูมาชื่อได้แล้วกูชุชุนี่แกติดตาได้มาชื่อได้แล้วมั้งล่ะကျောင်းမတိန်နဲ့တော့မရှိတော့ပါဘူးမရှိတော့ပါဘူးကျုပ်ကိုတိန်ကိုမကြိုးစားနဲ့အသက်ကြီးမှအကြောင်းမလာပဲနဲ့ခေါင်းမသွားမယ်နော်ပါကြီးဟဲ့ငါတို့ကအသက်ကြီးပြီတဲပြောပြီနင်တို့ကငင်းငယ်ရွရွနဲ့ငင်းရဲကြမဲ့အလုပ်ကိုလုပ်နေကြတာအမေဘာလဲပြောနေတာရောညာဒီမှာလူတော့ပြီဘာမှရေးမကြည့်ဘူးပေးလိုက်ပေးလိုက်ပေးဝိုင်းရှိတာကိုချွတ်ချွတ်ညာစကားနေနိုင်တော့走了你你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 ဒီကောင်လေးကိုဒါနသီလဘာဝနာအကြောင်းရှင်းပြရလို့နားလည်မယ်ကောင်။လက်သီးနဲ့ရှင်းမှနားလည်မယ်ကောင်။ဟဲ့ဘာသူကဘယ်လိုလဲသူကတတ်တယ်ခဲကားလူကြီး။ဟာအကြောင်းရရှိတယ်ဗျာ။အဲ့တနတဲ့အတုလေးဆိုတော့ကြိုးစောရသိပြီလား။ဘယ်လိုလုပ်သိမှာလဲ။ဟဲ့ကောင်လေး तू ဘယ်လိုပေါ်ကြပါကွာ။ဘယ်လိုပေါ်ကြပါတော့။ဟဲ့ဘယ်လိုမသွားနဲ့တော့။ဟဲ့ပေါ်ကြတော့ဟာ။ရှင်းပြပြီးပါအောင်ဖားရဲ့မီလီမီလီရဲ့အမေနာမည်ကမခင်လအဖေကမောင်ဒေါနာမလားဟုတ်ပါတယ်ကွာမခင်လအဖြူတော့အဖွားအိမ်မှာအလုလုခဲ့တာအလုလုရင်းနဲ့အဖွားရဲ့သားမောင်ဒေါနာနဲ့လူငယ်ချင်းမြစ်တာပြခဲ့ကြတယ်အဲ့ဒီအချိန်တုန်းကအဖွားငယ်လင်းငယ်ဂုံလင်းမောက်တော့အဖွားသားနဲ့မခင်လလုံးဝသဘောမတူဘူးတန်တဲ့အဖွားမခင်လအင်းကနှင်ချလိုက်တယ်မောင်ဒေါနာတဲ့မခင်လာမခွဲနိုင်ပါဘူးဆိုပြီးအဖွားစီမှာအမွေဖြတ်ခတ်ပြီးမခင်လာနောက်ကိုလိုက်သွားတယ်သူတို့နှစ်ယောက်စင်ကြေပုံရက်ခွက်တစ်ခုမှာလုတ်ကန်စားတမ်းတီလာနဲ့ဒါနာဆိုပြီးမိလေးတို့အမွာနှစ်ယောက်ကိုဝေးခဲ့တယ်မိလေးတို့သုံးနှစ်သားရွယ်မှာအဖွားသားကုန်တယ်ကမောင်ရင်းနဲ့ကားဖောက်ပြီးတည်ဆုံးခဲ့။အဖွားရဲ့ဆုံးသွားတဲ့သားအစမခင်နာစီမှာမြေလေးလိုတွားထောင်းတာပေါ့။ပထမတော့မခင်နာမပေးဘူး။နောက်တော့မှအကြီးကောင်လေးတီလာ။အဖွားကိုပေးပြီး
အငယ်လေးဌာနနဲ့ဘာကိုပြန်သွားတယ်မင်းကဘာဖြစ်လို့အဲ့ကြောင့်လဲကျွန်တော်မပြောပါခဲ့ဘူးအဖအတူတူမှာမမမဆက်ဆံရတော့အဖကိုစိတ်နာပြီးစမြတ်တဲ့အနေနဲ့ဘာမှမပြောခဲ့တာကျွန်တော်ဘုရားဆုအခုဒီလောက်မင်းလေးဒီလောက်သူ့မျိုးရှာဖို့ပြည့်ဖွားရွာမောက်တက်လိုက်တယ်အခုကရောင်းမရောင်းလားဟုတ်တယ်မင်းအဖအတက်ကလေးရတယ်ရလာပြီအဖတမဲတိုးမောင်နဲ့စိတ်ချလာတကြောင်မိလေးဒါနာအပေါ်မှာမတရားဘူးထင်ပြီးအမွေကြီးခွေးဝေပေးချင်တာနဲ့ဒီလောက်ဒါနာကိုရှာဖို့အတွက်ရွာမလွတ်လိုက်တယ်လေမိလေးမိလေးရဲ့အမေမခင်လာတော့မိကောင်းလာအမေဆုံးတော့ဆန်းလေးလောက်ရှိလို့ပါကျမပြရလိမ့်ကွယ်ဒါဆိုမင်းလေးကဘယ်လိုနေနေလဲအမေရဲ့မောဦးလေးကြွေးနေနေပါတယ်ကျွန်တော်လည်းဒီတက်ရွယ်ဒီဦးလေးကပဲပြုစုနေတော့ခဲ့တာပါမင်းလေးမင်းလေးပြောင်းနေတာရွာလို့ပြီးတင်စိတ်ကူနေကြမှာအပါတို့ရွာလိုက်မမတင်နေကောင်းတာပေါ့အပါကျွန်တော်ရွာကိုအရင်ပြန်နေနေရဟိုကျွန်တော်ရှိမှမတရားလုပ်လို့ရှိရလက်ပိုက်ပြီးကြည့်နေတာကျွန်တော်ရောပါသနာလေဒါကြောင့်ကိုဆန်ကူတို့ကအပါတို့ပုံမှာမတရားလုပ်တာကိုအခုလိုဝင်ကိုကြည့်လိုက်တာนี่ถ้ากุเสนน่ะกูจูไปละบ่มีนี่だจังรู้อภานี่สุภาล่ะเลยพ่อสุภาโหอ่ะสรุปชื่อเรานี่ยัวจ๋าเนาะอืมอคูมาเวตั้งไงสกาตะจี้จ้าสรุปเวโหมิ้นโนเปียวๆมาดีแซลั้งก็ชินๆเล่นๆตีอ่ะเหรอกว่าเม้เมียแล้วไอ้ไอ้เจ้านี่ตีชาเปียวไม่ทัวอูงาก็เลยเวงัดตูโหฐานะเดียวเวชื่อเลยอ้อมไม่นี่ดาအမေရလည်းအဖအောင်စိတ်နာလို့မပြောခဲ့ရသေးဘူး။ဒါနဲ့ဒီဘောမင်းရောဒီရောက်ချင်းကျွန်တော်တီလာပါလို့ဘာလို့မပြောတာ။အဲ့တော့လည်းကျွန်တော်ဒီတော့မှာ။တော့ဘာအမွေကိစ္စတွေဒီနေ့အမေကိုဆုံးနှံမှုတည်းဒီဘောကိုပြောတာ။ပြီးတော့ဒီဘောကိုရောက်တော့လည်းအားလုံးကကျွန်တော်ကိုဒါနလို့ထင်နေတော့ဘာကျွန်တော်ညီလေးဒါနအကြောင်းလည်းပို့ပြီးတော့လေ့လာရတာမျိုးပေါ့ဆိုပြီးတော့ဟိုချော်လေးရွှတ်လိုက်ပြီးရတာ။ဒါနဲ့ဒါနဆိုရလူကဘယ်ဟာဝလဲ။ဒီရထွက်သွားပြီလေအခုချိန်ဒီဘာသတင်းမှမကြားရအောင်ဒါဆိုလေးရတူသွားတဲ့ဆရာတော်ဖရာတော်ပါဘာလို့ဆရာတော်လည်းပြန်ရောက်တာကြားပြီသူလည်းဘာသတင်းမှမရတော့လိုက်စုံစမ်းနေတာအဲ့ဒါဆိုရင်တော့ကျွန်တော်တို့ကပြုတ်ပြန်ပြီးတော့ဒီကနေ့အောင်ပတ်စုံနေပြီပါပြန်ပြန်စုံစမ်းကြစမ်းမှာကွာမောင်ဒါနာလေးဟာပြောဆိုမယ်လို့သဘောယိုးတဲ့ခလေးတယောက်ပါအတူဆိုရင်မလို့နေလာတာကြာတဲ့ခါကျတော့လေတာရင်းလို့ဖြစ်နေတယ်။မြေမြောက်ဝိုင်းချပြီ။ဘာလို့ဆိုရင်ကျွန်တော်တို့ကပြီးတော့ဒီကြောင်ရောက်ဆိုတော့ဟိုဒါဆိုဖြူနူလေးကိစ္စကိုဘယ်လိုလုပ်ကြလဲ။ဟာနားလည်းပြောပါလေကွာ။ဟိုညီလေးကလည်းမတွေ့ကြအောင်ရှာပြီးတော့ဟိုဖြူနူနဲ့အများဆုံးမင်းလာဆောင်မှုကိစ္စစီစဉ်ပေးလိုက်ပါတော့။အာ။ဆက်ခွေးလူเสียควยหลุยเผื่อหนูเลยอ่ะดีแล้วล่ะมาเตช้าแล้วเปียฮะตะโกลงเลยผุดเตไก่หลุบะผุดผิดออกมั้ยเปียเตช้าว่ะไงนี่อ่ะงาเตช้าเลล่าท่าละกัวผุดหนูเลยอ่ะดีแล้วนี่ในใต้ซีเวถั่วนี่จ้ะฮะดีนี่มาตู้นี่มาซ้าเสียชิหลุซีเวไม่ถั่วบลูลงมั้ยเลยซ้าอ่าเม้งอ่ะแหละน่ะเม้งไม่ชินะมาไม่ชิเอ้ยเม้งเปล่าในใต้ดีนี่มาล่ะรู้สิงงามะแหน่ฝันนี่ส่องซวยมาฮะเสียควยหลุยวริยะอ่ะอะถ่าเนี่ยเอาอีเด้อฮะหูมาลานี่หูมาลานี่เอ้ยเอานี่เอานี่ขนาดนี้นาก้าวๆหม่อมๆပြောပြီးတော့ရွှေလက်နဲ့ခေါ်ကြည့်လိုက်ကျွနုပါလေဟာနင်းရလဲဟာခွေးလူဆိုအရေးတူဘူးမရှိဘူးပူပြောမင်းလဲနေပါပြောချင်လဲပြောချင်တာလားပြောစမ်းပါလူတစ်ခုပူမှုရတဲ့ဆယ်ကလေးလားငါရင်တော့နင်းကိုချစ်လို့ပူလောင်နေလို့ပူတယ်မင်းမသိဘူးလားဟာဒီမှာသိလဲမသိမှာစိတ်လဲမဝင်စားအောင်เน่สิมวนซาโลรู้มะยอกโฮอะยิงกระเดะอะเน่เมียอะเนเน่งานเน่ตะบอดูดิอะอะห่าโฮอะยิงน้องอะลิไอ้เฉิงน้องอะโกดานะโตไม้เน่เฉิงนี่คุเฉิงมาอะลิงะเมียดานะมาดานะขึ้นอะเน่ติจูนุดานะซูเร่กาวเย่จาวงะชิมาลาบิสามะตะเน่งะรอเน่โอมะยะยองอยู่มาไล่แกคุ้ยลุนี่งะคุ้ยจิ่นคุ้ยจั่นจาเน่ตะเอเอเน่โอยาโบด้วยคุ้ยจิ่นคุ้ยจั่นมะกาลุบาอะเจ่นอะจั่นเน่ขึ้นงะจั่นมาเว่ไล่แก你干嘛？别玩了，别玩了，别玩了！别叫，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 别叫！
ဒီလိုပူဇော်ကြရတဲ့ခုကစေနာတို့ကြောင့်စိတ်ချမ်းသာကိုကြီးကျမ်းမာစွာဖြင့်လိုရာဆန္ဒလုံးတော်ဝါဒီပြည့်၍လူတော်ဆန္ဒမြတ်တော်ဆုံးနဲ့ပြည့်စုံပြီးတကားလာစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းပြည့်စုံစွာသာသနာတော်ထမ်းဆောင်နိုင်တော့လုပ်ငန်းဆောင်တာအဝဝါတို့ကိုအောင်မြင်စွာဆောင်ရွက်နိုင်တော့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေဗျာပြည့်စုံပြည့်စုံဟေးပျောက်ဆုံးန
တယ်ဗျာပြီးရဆုနဲ့ပြေးပါစေဦးလေးဟုတ်လေဟိုညီလေးကိုပြန်တွေ့ရင်လည်းဟိုဦးလေးစီကိုကျွန်တော်ခေါ်ခဲ့ပါမယ်ဟိုအဲ့ခါကျရင်လည်းဟိုညီလေးကိုတသက်လုံးပြုစုဆောက်ရှောက်ခဲ့တဲ့ဦးလေးရဲ့ကျေးဇူးကိုကျွန်တော်တို့ပြန်ဆက်တဲ့အနေနဲ့ဦးလေးမျိုးကိုလိုက်နေပြပါနော်ဟာမဖြစ်ဘူးနဲ့တူရဲကွာအဲ့ဒါတော့မင်းတို့မျိုးဆိုတဲ့ဥစ္စာကအနေကျက်အသေးကျက်အနေခက်လာပါတယ်ကွာအသက်ရှူကြပြီးတော့လူလူနေအသက်ထွက်သွားမှတော့ကြောက်နေရတယ်ကွာမင်းအဲ့ဒီတော့ငါဟာငါတော်မှာပဲထမင်းချန်လေးရက်ခတ်ရင်အေးလူလူနေပြရစီကွာမောင်ကနော်ဟုတ်ကဲ့ပါဦးလေအဲ့ဆိုရင်တော့ညီလေးကိုတော့ကျွန်တော်ခေါ်သွားပြရစီတော့မျိုးဟင်းသူလိုက်မယ်ဆိုရင်လည်းခေါ်သွားပေါ့ဒါပေမဲ့ငါတော့မထင်ဘူးကွာဟိုဒီတော်မှာသူကနေသားကြသလိုဖြူနူလေးကိုလည်းသူကမေ့နိုင်မယ်မထင်ဘူးကွာပြစ်ထားနိုင်မှာမဟုတ်လားဟုတ်ရပါတယ်အဲ့ဒါဆိုရင်ကျွန်တော်ဟိုဖြူနူကိုပါမြို့ခေါ်သွားလိုက်မယ်လေအဲ့ဒါဆိုလို့ရှင်တော့မဆိုးဘူးအဲ့ဒါမှတစ်ခုတော့ရှိတယ်ဟုတ်သူ့သမီးကိုခေါ်ရင်တော့သူ့အမေပါပါအောင်သေးရလိမ့်မယ်ကိုလူကြီးနော်ထားခဲ့လို့ရမှမထင်ဘူးဗျဟုတ်တယ်ကအဲ့မိန်းမကြီးငွေမဲ့ဘဝတော့စားသားလောက်ပါဗျာဘူးမနီပါမနီနဲ့မြင်မြင်ချင်းပါပဲဆွဲကြိုးတော့အများရောက်ပြီးတော့ကြီးတော်လိမ့်ဗျာဟုတ်တယ်မြင်လိုက်လို့ရှင်မလွတ်ဘူးကိုလူကြီးငါဟာတော့သူမမြင်အောင်ဖုံးထားရတယ်ဗျာဟုတ်ဟိုဒီဒီလက်ဆိုခလေးပြောတယ်ဒါဖိုးပြတာရဲ့လက်ဆိုလေးသူ့ရှေ့ကြလို့ရှင်ဒီလိုဖုံးဖုံးထားရဲ့အဲ့ရောက်ပါလားဟိုဖားလာနေတူညီလေးဟာဟုတ်သားလေဒီနေ့ပဲမြို့ကိုပြန်လာတော့ဘူးဟိုပြီးတော့အဖွားရှာခိုင်းလိုက်တယ်ညီလေးဌာနကလည်းရွာမှာမရှိဘူးတဲ့မြို့သွားတယ်တဲ့။အော်ညီလေးဌာနအဖွားစီမှာရောက်နေတာ။ဗျာ။ဟိုမှလေ။ဟိုလေဟေးဟေးဟာဟာ။ဘာမင်းနေနေနေကောဘာမြူနော်ဘာဖြစ်ပါဦးခင်ဗျာ။လောကကြီးကတော်တော်ကိုအံ့ဩဖို့ကောင်းတာ။အဖွားတို့ရဲ့အမွေလေးကိုလေမဆုံးရှုံးရအောင်ညီလေးဌာနကပဲကာကွယ်ပေးခဲ့တာ။ဌာနရဲ့ဌာနဌာနဒါပြဘာပြလဲ။အော်ငါဒါနာမင်းဘာဖြစ်လာလဲရေးစိုးပြန်လဲပြောသားမအောင်ဟိုဟိုခွဲလူတော့ကောင်းနေလေဖြူလူတော့ဆွဲတော်တော့ကွာ။ဟမ်ဘယ်ဘယ်ဆွဲတော်လဲ။ကြည့်ရတာတော့ဟိုဘက်ရွာဆော့တစ်တို့လဲပါတယ်ဆော့တစ်တို့ရွာကိုဆွဲတော်လားမသိဘူး။ဟာတော့ပေါ့ကဲဦးလေးဦးလေးသက်ဆိုင်ရာကိုចောင်းကြပြီးတော့အဲ့ဘက်ရွာကိုလိုက်လာကြလဲ။ကျွန်တော်ရင်သွားနေမယ်။အေးကောင်း။ကြီးလေးကြီးလေးကြီးလေးဒါနာမပူပါနဲ့။ဒါနာကိုလာစားလူတွေဒီကောင်တွေပြာကြရုံရှိသွားမှာဘာမှမပူနဲ့။ရောက်ကြပြီဟိုကျွန်တော်လည်းတော့ပါတယ်ရောက်ပြီရောက်ခွေကြာတာကြာတာကြာနေမှာဘာနဲ့ရောက်မှာဝိမာနဲ့တော့မတနာအောင်ကြာတာလားကြာတာလားဟောဘာနဲ့လဲရမ်းမစံစမ်းပါနဲ့ဖြူနုရေဟေးငါခွေးချင်ခွေးချင်မကြာနဲ့နော်ခွေးလူကခွေးချင်ခွေးချင်မကြာနဲ့ငါကဒူးချက်ကြံလို့မှမရဘူးအေးနေဘလို့ပဲကြာကြာငါရဲ့အချက်ကောနေဘယ်တော့မှရမှာမဟုတ်ခဏကိုပဲရမယ်ရတယ်ရတယ်ငါလူရပြီရောနော်ချစ်ချင်းမေတ္တာဆိုတာကွေးလူကမွေးယူမှာဒီမှာနေနဲ့ငါနဲ့တာသမီးတွေနဲ့မွေးပြီးသွားရင်နေတော့ဘလို့ခွဲနိုင်တော့မှာလေနေခုနေကိုထောက်ကြောင်လို့ရမှာမလားဟာရုံးနာမလားချစ်တယ်ရုံးနာမလားရောက်ဆုံးတယ်တိုးတိုးလို့ဆောင်းမှာကွာဆရာခွေးလူအရှင်တက်နေတယ်စံပြက်နေတယ်Thank you.
ဖြူလူဒါနာနဲ့တီလာတော့လေအမွန်ကြီးကိုလို့မပြောအောင်ရုပ်ချင်းကတော့ခွဲမရအောင်စွတ်စွတ်လူတာဗျာကျွန်တော်ပြင်လေဟိုသူတို့တွေ့လို့အရအောင်တာဗျာဒါမျိုးကလေရုပ်ချင်းနေနေပါပဲတွေ့ဘူးလားအပြင်မှာတစ်ခါမှတွေ့ဘူးလားမဟုတ်ဘူးဗျာဟုတ်ပါလေငါလည်းလေတီလာကိုတွေ့ကြစားဒါနာပဲအောင်းမိနေတာဟဲ့တီလာတီလာနာမည်နဲ့လိုက်အောင်တီလာသမားကြီးရှိပြီတဲ့ကလေးလေးမှလို့ပဲမဟုတ်လို့တော့ဒေါ်သိမ့်မယ်ခမည်းသမီးအော်ဦးလေးရလေပြောချင်တာကပြောချင်တဲ့ဆက်မှာလင်းလျောက်ရတော့မလို့လို့ပြောပြောလိုက်ဆက်မှာဟဲ့ကိုညီမဘလို့လုတ်ပြီးတော့ပြောနေ啊ဟုတ်ပါတယ်ဟဲ့နင်းရလည်းဘလို့ဩဒေါ်လေးရလည်းတော်သားပဲရှင်းရှင်းနဲ့ဘုံဝင်ပေါ့ခုလိုဖြစ်ရတာကျမမကောင်းခဲ့လို့ပါကျမကဘကတနာတွေမောက်ပြီးလူလူချင်းခွဲခွဲခြားခြားဆက်ဆံခဲ့လို့ကျမตาလည်းဆုံးရှုံးခဲ့ရတယ်အခုကျမအသက်ကလေးလေးရလာပါပြီ။မမြဲတဲ့တရားသဘောကိုလေနားလည်လာခဲ့တယ်။ဒါကြောင့်ကြံတဲ့မြည်လေးတယောက်ကိုအမွေပေးဖို့အတွက်တီလာကိုစုံစမ်းဖို့ဒီရွာကိုတွက်ခဲ့တာ။ဟုတ်တယ်ဟွာရေဒါနာကလေလူကောင်းတယောက်ပဲ။အမ်ဒါနာနေရာမှာတခြားလူသားကကိုလူတွေပြည့်တဲ့တယောက်ကြီးထွက်ပြီးသွားပြီပေါ့။အဲ့ဒါသူစေနာ။စေနာမှန်တော့အကျိုးပေးတာပဲ။ဟုတ်တယ်ဟုတ်လား။နာမည်နဲ့လိုက်တဲ့ဒါနာအော်ဟိုဘွားကဘလို့တော့ဒါနာအုပ်စုံမြုပ်ခဲ့လဲမပြောတတ်ဘူးဗျာဒီဘွားအကျိုးပေးတာဖွားရင်လည်းပြန်တွေ့တယ်အကိုနဲ့လည်းပြန်ဆောင်ရတယ်တထင်းလည်းဖြစ်သွားပြီလေသူမြုပ်ထားတဲ့အုပ်စုံအပြန်ရပြီဟုတ်ပါဟုတ်ပါဟုတ်ပါတမဟာတော်သိမ့်မယ်ခမည်းသမီးကတော့ပေါ်သေးရင်မဟုတ်တော့ဘူးဗျာတထင်းလောက်ရတော့မှာတထင်းကတော့ဤဖြစ်ပြီဒါလေဟိုတော့ကတော့လေဒါနာဆိုရင်မလာရဆိုပြီးတော့ကျွေးကြော်ခဲ့တာခွေးလူကြတော့အပေးယူလို့ဖို့စဉ်းစားခဲ့သေးတယ်မဟုတ်လား။ဩဒါလည်းဟဲ့ဆန်ရင်နာနာဖို့ဆိုလိုမျိုးပါရဲ့။အစတည်းကငါတိပြီးသားပါဒီကောင်ကြီးကတော်ပါတယ်ဆိုတော့ဖြစ်သွားပြီ။ဩသမီးသမီးမင်းလာဆောင်ထွက်ခန်းဝင်ပစ္စည်းတွေဝယ်ဖို့မြို့ကိုလိုက်သွားမလို့ဆို။ကလေးမင်း။ဩနေတော်တော်မြင့်နေပဲဘ누구ကိုစောင့်တာလဲ။ကိုကဒါနာစား။ဟင်ဒါနာကိုဒါနာဆိုမှမဟုတ်ဘူး။ตู้นี่คนเนี่ยตู้ๆๆเนี่ยภายใต้เมนนี่มันแล้วไม่ได้บ่าวนี่แหละลาบาบีเด้อเนี่ยมองกันน่ะเลยลาหรอย่าไปจ้ะเลยย่าออกไปดิฐานะเนี่ยทีละไม่ค่อยไปรวยๆชื่ออ่ะเลยส่วนแต่ทีเนี่ยมาတော့นี่โนเนี่ยอูลิซานี่ดอกก็ควยได้เลยกว่าเนาะทีตรงนี้มาอ่ะเนาะคุณน่ะตรงๆขึ้นออกไปเลย